တကယ်ကျွန်တော်အလုံးမဲ့မင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Specially Season 2ရဲ့ Episode 1ကနေ10အထိဖြစ်ပါရယ် Divine Visionary ဆိုတာလောကကြီးရဲ့ထိပ်ဆုံးမှရှိတဲ့စောင့်တန်းကြီးတွေပဲဖြစ်တယ် Divine Visionary အသစ်တွေကိုကမ္ဘာကြီးရဲ့အမြင့်ဆုံးဆိုးရအဖွဲ့ရဲ့ Magic Council မှာပါဝင်ဖို့အမြဲကမ်းလှမ်းခံနေရပြီးသူတို့ရဲ့တာဝန်တွေကိုထမ်းဆောင်ရတယ်သူတို့ကအစိုးရရဲ့အထူးဖွဲ့ဝင်တွေဖြစ်ပြီးလူဖွဲ့စည်းရဲ့ရန်သူတွေကိုလက်တိုက်ခိုက်ရတယ် Divine Visionary ဖြစ်တဲ့ Rames Ains ကတော့လက်နက်ကုတ်ကဲရဲကိုတာဝန်ယူထားရကလူသက်သမားဂျွန်ဖာရီကိုအနိုင်ယူလိုက်တယ်အရှင်စီစဉ်တုန်းကမက်ရှာမကီယာလမ်မတ်ကိုအနိုင်ယူလိုက်လို့လန်ဆောင်ကဒင်ကားပြတွေနဲ့အယ်ဒါအဆောင်ကိုရောက်သွားခဲ့တယ်အဲ့ဒါကြောင့်မက်ရှ်တို့အဖွဲ့လည်း Divine Missionary ဖြစ်ဖို့နီးစပ်သွားခဲ့တာပေါ့ဒါပေမဲ့ Cell War နဲ့တိုက်ပွဲအပြီးမှာတော့မက်မှာမချစ်မရှိဘူးဆိုတာကြောင်းတော်တစ်ခုလုံးတည်သွားကြတယ်ငါဖြစ်ရှင်းလိုက်နိုင်လို့တော်သေးတယ်ကြောင်းစင်းရင်ပွဲခံမယ်အဲ့ဒီကကြောင်းသားလည်းဆရာနဲ့တိုင်မယ်လို့လို့လို့ဖင်တို့လည်းမချစ်တုံးနိုင်တယ်ဆိုပြီးကပြောပေးခဲ့ရတာပဲဖြစ်တယ်ငါတို့ဝမ်းပြောပေးခဲ့တာလေဟဲ့အောင်မင်းမချစ်မတုံးနိုင်ဘူးဆိုတုံးနိုင်ပါတယ်ဂျင်းထဲလိုက်ရလို့လင်းနေကဟေးအောင်တရင်တွေတော်တော်ပြက်နေတာကမကောင်းဘူးနော်။သွားရအောင်။မင်းကပေးနေတာကအပြစ်ရှိတယ်နော်။မင်းလိုက်ကပေးနေရင်နဲ့မင်းမကျွန်တော်ခံရလိမ့်မယ်။ဝင်ခံလိုက်စမ်းပါကွာ။စောက်ပေါ်ကိုဘာလို့ကောက်ွယ်ပေးရမှာလဲ။တိတ်ဆန်းငါဘာသာငါဘသူနဲ့ပေါင်းပေါင်းမင်းကိစ္စမဟုတ်ဘူး။အဲဘဲလဲကျမ်းပြင်းနဲ့ညာသွားကငါရဆွန့်နေထွက်သွားတာလား။ဟမ် Sister Point လေး Lens ကလုတ်လိုက်တာဖြစ်ပြီးမင်းကအာယုံလာနောက်နေတာလေ။အာယုံနောက်တယ်ဟုတ်လား။အဲ့မှာ Lemon နဲ့ Dog ပါကြောက်လာပြီးဟဲ့ရေ Dog ကတော်တော်ထိထားတယ်။ညနေကြောင်းစင်းတော့ Elder Song ခန်းနံပါတ်302မှာလမ်းဆောင်ကိုနိုင်လိုက်လို့အောင်ပွဲခံနေခဲ့ကငါတို့ရဲ့ပန်းတိုင်ကိုချောက်ပုံနီးဆက်နေပြီးဒီငါပြားတွေရထားပြီးဆိုတော့ Divine Visionary အရွေးခံဖို့စောင့်နေရတော့မှာပဲပြဿနာရှိသေးတယ်သူတို့ကြောင်းနေလို့လေဘာယုတ်ကြီးလဲကွာကြောက်စရာကြီးကတ်တွေယူခဲ့တယ်တကယ်ပွဲခံချင်နေတာပဲမင်းတို့နဲ့တငယ်ချင်းလုပ်ဖို့ပလန်မရှိပေမဲ့အဘစ်စိတ်ကျင်နေအောင်လို့ဝင်ပွဲခံလိုက်တာဒီကစားပွဲမှာအဘစ်ကိုနိုင်တဲ့သူရှိရင်ငါတတ်မယ်နော်တစ်ဖက်ရေယူအောင်မလားကျေးဇူးအများကြီးတင်ပါတယ်အဘစ်ကမိန်းကလေးတွေဆိုရင်အမျိုးသမီးလို့ခေါ်တဲ့အထိအဲ့ဒီအပိုင်းမှာအားနေတယ်အပစ်လေလက်သွားခဲ့တယ်မက်ရှ်လုတ်ခဲ့တာတွေအတွက်ခွန်ဆွေးမယ်နော်ကိုပတ်တာစားလိုက်ပါမယ်ပြုတ်ချသွားတော့မြကြီးနဲ့မထီခင်မှာပဲမက်ရှ်ကဆုတ်စားလိုက်တယ်လက်လေမုံနီကိုအသေးချိန်နေပြီသူဘလို့ရောက်လာတာလဲကွလန့်စ်ဒါနဲ့ငါတို့လမ်းမှာလူကွဲသွားတယ်နော်အေးတေးတန်ချခံထားရတဲ့အကောင်နဲ့သွားဆုံတာပဲတိုက်နေတုန်းမှာပဲအဲ့ဒီကောင်ကထွက်ပြေးသွားခဲ့တယ်ကြောက်စရာကြီးအဲ့မှာအကုန်လုံးကပွဲခန့်နေခဲ့ကြတယ်မက်ရှ်ဖိတ်တာကိုကြီးစုတင်လို့တတိပေးစရာရှိတယ်မင်းကို Innocent 0ဖွဲ့ကလိုက်နေတယ်သူတို့ကဒီနိုင်ငံရဲ့အစိုးဆုံးဖွဲ့ပဲ။ကျောင်းမှာမချစ်များတဲ့သူတွေကိုလိုက်ရှာနေတာလေ။သူတို့ကိုကူညီပေးရင်အဘဲရဲ့စွမ်းအားတွေကပိုရလာလိမ့်မယ်။အဘဲလည်းသူ့မျက်နှာကတတိယမြင်ကျန်းကို Innocent 0ကြောင်ရလာတာပေါ့။တကယ်မြင်သုံးကျောင်းကပိုချက်ဖို့ကောင်းတယ်။အဘဲလည်းဒင်ကားပြားတွေကိုရှာဖို့အတွက်သူတို့ရဲ့အစွမ်းကိုတုံးနေရတာ။နည်းနည်းတော့ဆွန့်လွတ်လိုက်ရတာပေါ့။ Innocent 0ရှာနေတဲ့လူကမင်းနဲ့ပတ်သက်နေလိမ့်မယ်။သတိထားနော်။သူတို့ပြန်လာလိမ့်မယ်။ငါတို့လည်းအပြစ်ပေးခံရနိုင်တယ်။ဒါပေမဲ့အဘဲကတော့သူ့မိလို့ကျန်တာစိတ်ရှိတဲ့သူတွေအစည်းနေနိုင်မယ်ကဘာကိုဖန်တီးပေးချင်ခဲ့ရုံပါ။အဲ့ဒါကိုသိပေမဲ့အဘဲကိုတားပေးလို့ကျေးဇူးပါ။မင်းဆိုရင်တော့အလုံးအစင်းနေနိုင်မဲ့ကဘာကိုလုံနိုင်မှာပါအကုန်းမယ်နော်မက်ရှအဘဲလေမင်းကိုခေါ်လာလို့ sorry နော်ရပါတယ်ငါဘာလို့သူ့ရဲ့အခန်းကိုလိုက်တော့ရတာလဲအခန်းအပြင်မှာတော့ဒီတစ်ခါမိုးကောင်းမချစ်မတုံးနိုင်ဘူးဆိုတဲ့တသက်တွေကိုရှာရမယ်ဟာလန်ဆောင်ကဒုတိယအကြမ်းဆုံး abyss ပဲကဘာကြီးဘာဖြစ်နေတာလဲကွာအဘဲလဲရောက်လာပြီဘာလုံနေတာလဲတေးပြီးစရာဘာလို့လဲဘာရှာလဲဖြုံးလေသူလဲထပြေးသွားခဲ့တယ်ခုနကဘာတွေပြောနေကြတာလဲဟင်အဘစ်လဲစိတ်လို့ရှာနေကအခန်းထဲကိုစောက်ပုစီကွက်ရောက်လာပြီးစားပြီးသွားခဲ့တယ်ဖက်လိုက်တော့အလုံးလန့်သွားကြတယ်နောက်နေ့မချစ်ကောင်စီမှာတော့မက်ရှ်မချစ်မရှိတာကိုဖုံးကွယ်လို့စစ်ဆေးဖို့လုပ်နေကြကမက်ရှ်မင်းမမချစ်မရှိတာကိုလှုပ်ဝှက်ထားတာအဖြစ်ရှိတယ်နော်ဖိယသခင်ကလောကကြီးကိုဖန်တီးပေးခဲ့တယ်တခြားဟာတွေထက်ဒီလောကကိုပိုလောက်အောင်ဖန်တီးပေးခဲ့တယ်မချစ်လို့အရာမျိုးတွေပေါ့လှပတဲ့ကဘာကိုချင်းချောက်နေတာကမင်းပဲမင်းကပိုးကောင်ပဲနားလေလားဒါပေမဲ့အရာအလုံးကသူ့မှသာပြည့်စုံနေတာမဟုတ်ဘူးဆိုရင်ရောဘာပြောတယ်မချစ် Security Force ကောင်ဆောင် Rice Grant ကဘာပဲဖြစ်ဖြစ်အဓိကကနိုင်ဖို့ပဲလေအဲ့လိုဖြစ်ဖို့ဆိုရင်ယုံကြည်မှုရှိဖို့လိုတယ်မင်းကယောက်ျားကောင်ဖြစ်နိုင်မယ့်အလားအလာရှိတယ် Divine Missionary ကဒီမှာဘာလုပ်နေတာလဲအဲ့ဒါတွေကအရှင်းမပါဘူးဟုတ်တယ်မလားမို့ကောင်ဟုတ်ဒါပေမဲ့ငါတို့ကစီမင်းထဲမှာနေရတာလေငါတို့သာအကုန်လုံးကိုလိုက်လျောနေရင်အမင်းဆိုတာရှိလာမှာမဟုတ်ဘူးဘာလို့ရမလဲဆိုရင်အဲ့လောကကိုမင်းမက်ပါလာအောင်လုပ်လိုက်ပေါ့ဒါနဲ့လေတရားဥပဒေဆိုတာကအဲ့လောက်ရှိမပါဘူးအရေးကြီးတာကဘသူကအဲ့ဥပဒေကိုချမှတ်လဲဆိုတာပဲဖျောင်းနိုင်ကိုဖန်တီးလိုက်ကအဲ့ဒါကိုမထိပဲနဲ့မြည်ကြီးလိုက်ဒီကဘာမှာမချစ်ကရရပဲလေအဲ့ဒါကြောင့်မချစ်ထပ်ပူစမ်းချဲတာကိုပြပေးရမယ်ယောက်ျားဆိုရင်တသက်ပြစမ်းအပြစ်မှာ Divine Missionary တွေလာနေပြီဒီလိုကောင်မျိုးကိုဘာမှချွင်းချက်ထားစရာမလိုဘူးစောက်ဦးထတာပဲမချစ်မရှိတဲ့သူကိုမြည်ကြီးခိုင်းနေတယ်ဒါနဲ့မချစ်မရှိပဲနဲ့အဲ့တုတ်ကဘာလုပ်ဖို့လဲ Right ကတော့ရက်ဆက်လိုက်ပြီး Match လက်တကွက်ပြလိုက်တာအကုန်ခေါက်သွားကြတယ်わかりましたဒီလောကရဲ့အမြင်ကိုကျွန်တော်ပြောင်းလဲပေးပါမယ်။အဲ့ဒါဆိုရင်ရပြီလား။男前ナイスガイ။ယုတ်တရက်မက်ရှက်ချီတာကိုတဲတွေနဲ့ချုပ်ခံလိုက်ရပြီ။တိုက်ခံလိုက်ရတယ်။ဘာကိုဖြစ်ရှင်းလိုက်တာလဲ။ Divine Missionary တွေကဘာလို့ဒီကိုရောက်လာတာလဲ။新格者様。Divine Missionary တွေဖြစ်တဲ့ Renatus Revol, Surara, Hesto, Kaldo, Gehenna, Akido Tyrone, Sofina, Riviana နဲ့
ော်တာမတ်တူပဲဖြစ်ကမက်ကိုတမားဖို့ရောက်လာကြတာပဲဖြစ်တယ်ငါတို့လိုလူတွေကစိတ်ကန်စားချက်နောက်ကိုလိုက်ပြီးလက်ခံလိုက်ရင်ပြဿနာတွေဖြစ်လာမှာဒါတောင် instant ကျောင်းတော်ကိုတက်လိုက်သေးတယ်အဲ့တော့တည်ခြင်းနဲ့ပြန်ပြီးဆက်ရမယ်ဒါက divine missionary ဒီအလုံးရဲ့ဆန္ဒဆိုတာမင်းတည်ထားလိုက်အဲ့ဒါကိုလက်မခံနိုင်ဘူးငါတို့က innocent zero ပဲအဲ့ချတဲ့ကိုငါတို့ပိုင်တယ်ဟာဘာလို့ innocent zero လဲအဲ့ဘယ်လေးကတာမန်မဟုတ်ဘူးထင်တယ်ငါပြောတာယုံဒီကိုထဲမှာမချစ်ကပားကောင်ထည့်ထားတယ်မချစ်ကပားကောင်ဆိုတာကမနာရီကိုစားသုံးပြတဲ့တက်ရှိတွေပဲသူတို့ကိုခွာဖို့ချူစားတဲ့သူကိုပြန်တိုက်ခိုက်ပြီးအဲ့လူကိုလက်ခံကောင်ဖျောက်လို့လေးရှိတယ်ဟဲ့အောင်နေဒီကဘာကြီးကငါတို့အပိုင်ပဲငါတို့မချစ်ကောင်စီကိုစစ်ကြညာတယ်ပေါ့ငါမချစ်ကပားကိုဖယ်ပေးမယ်မချစ်ကပားမင်းရဲ့ခန္ဓာကိုယ်ထဲရောက်သွားရင်ตาဖောက်မဲ့နေရဖြစ်သွားမှာနော်အဲ့ဒါဆိုရင်ဘသူကဆွဲထုတ်မှာလဲငါလိုဒီတိုင်းပြည်ရဲ့ကျုပ်ချောဆုံးနဲ့အတန်မာဆုံးကပဲလောက်ရတော့မှာပေါ့မက်ကဆွဲနှုတ်လိုက်တော့အကောင်ဝင်သွားပြီတေဇန်အန်ထုတ်လိုက်ကမချစ်ကပားကောင်ကိုလေပူပန်းပုံစံချိလိုက်တာလားဘာဖြစ်သွားတာလဲဟဟုတ်တယ်ပါဇက်နဲ့ချိလိုက်တာပါဇက်ထဲမှာချိပြီးပြန်ထုတ်လိုက်တယ်ပေါ့သူကနတ်သားလေးကြနေတာပဲဘိုးတော်ကြီးဘေးကင်းတယ်တော်သေးတာပေါ့လစ်သွားပြီထင်နေတာမင်းကနတ်သားလေးပဲမင်းကိစ္စမပြီးသေးဘူးဥပဒေကဥပဒေပဲဒါကလောကစီမင်းပဲအဲ့ဒါကြောင့်မင်းကိုတေတံပေးမယ်မသွားဘူးနော်အလွတ်လွတ်လွတ်ကျိုးမရှိဘူးသွားဘူးအော်တာကသူ့ရဲ့မချစ်နဲ့မက်ကိုချုပ်တပ်ဖို့လို့တော့နီအိုမစ္စနာကအလုံးမြတ်ဆန္ဒဆိုမင်းကိုမေးဖို့မှမလိုတာဥပဒေကိုလိုက်နာပါအဲ့မှာဓာပြန်ရောက်လာပြီးရိမ်စ်နဲ့ကျောင်းဦးကြီးကိုရောက်လာကြတယ်ဝေါ်လ်ဘတ်ကျွန်တော်တို့ကိုဘာလို့ဆင့်ခေါ်ရတာလဲမချစ်မရှိတဲ့သူကအစ်စတန်ကျောင်းတော်မှာတက်နေတာကိုဖုံးကွယ်ပေးနေတာတော့နားမလည်ပေးနိုင်ဘူးစင်မင်းနေအတိုင်းအဖြစ်ပေးရုံပဲကို Divine Missionary တွေသူ့ကိုစင်မင်းနေတာရွှေ့ဆိုင်ပေးနိုင်မလား Innocent Zero ကတော့ပထမဆုံးအချိန်တတိပေးနေပြီ Match ရှိနေတာကသူတို့ထက်ခွင့်ရေးပိုများနိုင်တယ်လက်ရှိအခြေအနေနဲ့ကသူ့ကိုအဆုံးရှုံးခံလို့မဖြစ်ဘူးကျောင်းကြီးကဘော့စ်တင်နဲ့ဝေါ်လ်ဘတ်က Divine Missionary အဟောင်းမဲ့လေသူချတဲ့တုန်းကဆိုရင် Innocent Zero ကို Shady ခဲ့တဲ့တူးသီးတော်သူပေါ့ Divine Missionary ရဲ့ခံချုပ်ဖြစ်လာမဲ့ငါတောင်လေးစားရတဲ့သူပဲသူပြောတာကိုသိချနာထောင်ဟုတ်လက်မခံနိုင်ပါဘူးစင်မင်းကြောင့်တိုင်းပြည်ကတီတက်နေတာမချစ်မရှိတဲ့သူတွေကိုမျိုးဖြုတ်ရမယ်ဝေါ်လ်ဘတ်လည်းသူ့မှာမချစ်မရှိတာကအမှန်ပဲသူကညံမကောင်းမှုဆိုပေမဲ့လူတွေရဲ့နှလုံးသားကိုပြောင်းလဲပေးနိုင်တဲ့ပါရမီကိုလက်ဆောင်ရထားတဲ့သူပါလူတွေရဲ့အမြင်မှားတွေကိုသူပြောင်းလဲပေးနိုင်မယ်လို့ငါယုံကြည်တယ်အခုထိမချစ်မရှိတဲ့သူတွေကိုတစိမ့်တွေလိုဆက်ဆံလာခဲ့တာပဲလေအတကူမတရားဆက်ဆံတာလို့ငါတို့ခန်းစားမိတယ်ငါတို့ရဲ့တံပိုးတွေကငါတို့ရှိတဲ့သမိုင်းပေါ်မှာမူတည်တယ်ငါတို့တံပိုးကိုပြန်လဲတတ်မှတ်ဖို့လုပ်တိုင်းငါတို့လုံးမတရားတာတွေကိုဝန်ခံဖို့တခွန်အားမရှိခဲ့ဘူးအမားတွေကအခုထိမှားနေတုံးပဲဝေါ်လ်ဘတ်ကိုလေးစားပေးမယ်စီမင်းကိုချိုးဖောက်ပြီးဆန္ဒတိုင်းလုပ်တာကပြောနေတုံးရိမ်စ်ကငါလည်းတောင်းဆိုပါတယ်ငါကျောင်းဦးကြီးကိုထောက်ခံတယ်မက်ရှ်ကငါတို့ရဲ့ယုံကြည်မှုနဲ့ထိုက်တန်တယ်လို့တသက်ပြပြပြီလေရိမ်စ်မင်းရဲ့ဆန္ဒကိုနားလဲတယ်စိတ်ခံစားမှုကြောင့်စီမင်းတွေကိုပြောင်းမမရတာဝေါ်လ်ဘတ်ပြောတာမှမားပေမယ်ဒီလိုလုပ်တာကိုပြည်သူတွေကလက်ခံမှာမဟုတ်ဘူးပြောနေစရာကိုမလိုဘူးရှင်းပြရမယ် plus လဲငါတို့ရဲ့မချစ်တွေကနှစ်ဖြက်စီကနေကောင်းချီးရထားတာမချစ်မရှိတဲ့သူတွေကအပယ်ခံပဲပေါ့ဘာလို့ဆိုရင်ငါတို့ကမတူဘူးလေဒါပေမဲ့မချစ်မရှိတဲ့ match ကငါကိုကယ်တင်ခဲ့တယ်လေအဲ့တော့စီမင်းနဲ့ချူဖောက်ရမယ်ဆိုရင်တောင်မှငါဝင်ပါမယ် match ကိုစစ်မေးဖို့ကိုရှေ့ဆိုင်ထားပေးစေချင်ပါတယ်ငါရဲ့ဆုံးဖြတ်ချက်ကိုလည်းပြောင်းမှာမဟုတ်ဘူးကောင်းပြီလေ match ကကျွန်တော်ရဲ့သားပေါက်ပဲဖြစ်ရမယ် innocent zero နဲ့တက်ခိုက်နိုင်ကြောင်းကိုပြသပေးရမယ်နောက်ပြီးဒီနေ့ရဲ့ divine missionary ဖြစ်လာရမယ်မလုံးနိုင်ရင် shot မယ်လက်ခံရင်တော့စစ်ဆေးတာကိုရှေ့ဆိုင်ပေးမယ်ဟုတ်ကဲ့ပါကျွန်တော်ကကျောင်းဦးကြီးရဲ့ဆန္ဒရဲ့လူတိုင်းနဲ့ငင်းချမ်းစွာနေချင်တဲ့ဆန္ဒတွေကိုဖြည့်ဆည်းဖို့တင်မရတော့ဘူး Innocent Zero အဖွဲ့ကိုပါအနိုင်ယူပြစ်မယ်သူစောင့်ထိုးလိုက်တာ Innocent Zero ပါတုံသွားတယ်အဲ့ဒါအကုန်ပဲကွာစောက်ချမ်းကြီးအဖွဲ့နဲ့ကျုံရတော့မှာပေါ့မင်းကမချစ်မတုံးနိုင်ဘူးမလား No ပါအဲ့ဒါဆိုရင်လည်းအပြင်ကို Rolling ရအောင်အပြင်ရောက်တော့စစ်စင်းနောက်ကိုရွှေ့လိုက်လို့တော်သေးတယ် Blue Fashion တွေကျွေးလာကြမလဲမသိဘူးတော့ရောက်လာပြီအပန်းဖြေတယ်ဆိုတာကတိုက်ပွဲပဲမက်ရှ်ရောက်လာတော့အရင်ကတငယ်ချင်းတွေနဲ့အပြင်မသွားဘူးတော့ဘယ်အောက်ဖစ်ဝတ်ရမလဲဆိုတာကိုမသိဘူးပူဆိုးနေပြီအဲ့ခောက်သီးတွေနဲ့အထူးထူးမသွားချင်ဘူးလန့်စပါရောက်လာပြီတော်သေးတာပေါ့ရုပ်ပေါက်လိုက်တာကွာတုံးရောက်ပေါင်းပြီးဆောက်ယူထားနေကြလို့ဖင်လည်းစိတ်လေသွားခဲ့တယ်အဲ့နောက်မှာတော့မြို့ထဲမှာရှောက်ပတ်နေကြကကစားပွဲတစ်ခုမှဝင်ကစားကြတယ်အဲ့ကိုလာကောင်ရဲ့နှာရည်ကမှာတော့ဂလီထိုးပြီးမြှပြစ်လို့ရတယ်မိုက်တာပေါ့ငါစမ်းကြည့်အောင်မယ်မက်ရှ်ဂလီထိုးလိုက်တာတော့ရဲ့နှစ်ဖူးကိုမှန်သွားခဲ့တယ်ရပါတယ်မင်းကခုမှဆော့ဆော့တာဆိုတော့သူလှုပ်လိုက်တော့မက်ရှ်ကိုထိသွားပြီမက်ရှ်လည်းလက်ကိုပြန်ချုပ်လိုက်ကထထက်ကြတယ်အဲနောက်မှာတော့ Divine Missionary ရွေးချယ်ပွဲကနီးလာပြီဆိုတော့မချစ်တော့ကိုဝယ်ရမယ် Innocent Zero ကြောင့်ဒီနေ့ဆံမေးပွဲကပိုဆော့လိမ့်မယ်ဒင်ကားပြားတွေကငါတို့စီမှာရှိတော့ဝင်ဖြေလို့ရတယ်အဲ့ဒါကိုအောင်ရင်တခုပဲကြံတော့မယ်ငါကတော့မင်းကိုရှော့ပြီးမှမဟုတ်ဘူးနော်မက်ရှ်ကဲဆိုင်ကိုရောက်ပြီအထဲမှာတော့မချစ်တုတ်တွေအများကြီးရှိနေပြီဆိုင်မရှင်ကလာကြိုတယ်ဒီဆိုင်ကရှယ်ပဲကွာဖင်လည်းမော်ဆာဝိုင်းထဲကိုဝင်လိုက်ပြီးမချစ်ကိုတုံးလိုက်တော့ဒုက္ခသူစီကိုရောက်လာခဲ့တယ်ဒုတန်ကမချစ်ကိုထုတ်ပေးတဲ့ပစ္စည်းပဲပြောရရင်မော်ဆာရဲ့မချစ်ကိုတိုးချဲ့ပေးတဲ့ပစ္စည်းပေါ့ကိုနဲ့ကိုင်းညီတဲ့ဒုကမချစ်ဆွမ်းကိုတိုးမြင့်ပေးတယ်လန့်စ်လည်းမချစ်တုတ်ကိုထုတ်လိုက်တော့ထုတ်ရောက်လာပြီမြင်းတောင်ရှိတဲ့သူတွေအတွက်အဲ့ဒုကအကောင်းဆုံးထဲမှာပါတယ်မိုက်တယ်ကွာမင်းရောမရှူတော့ဘူးလားကြည့်ရတာပေါ့မက်ရှ်လည်းရန်နေတော့ဟိုကတော့ရောအဲ့ဒုကဆိုင်မှာရှိနေတာနှစ်ချုံနေပြီ
လေးလို့ဘသူမှမနိုင်ဘူးလေအဲ့တော့အောက်ကနေနရည်စင်နေပန်းထွက်တယ်တဲ့အဲ့ရှင်နဲ့ဆိုရင်ရှယ်မိုင်းနဲ့ဒုတ်တွေကိုလုလို့ရတယ်အဲ့ဒါကပုံမြင်လေးပေါ့ကွယ်အဲ့တော့ကိုဘဲခွန်အားနဲ့ဘဲမက်ချစ်မျိုးကမှကြွအောင်မမနိုင်ကြဘူးလေဘိုးတော်ကြီးအဲ့လိုပြောနေလေဟမ်ဘာလားဟာမက်မလိုက်တာနရည်စင်နေမှာပန်းထွက်လာပြီစားယူလိုက်ပြီနော်ဦးမိုင်ဗုဒ္ဓကျေးဇူးပါကွာသူ့ပေါ်တာတွေလည်းတောင်းချီနေကြတယ်အဲ့နောက်မှတော့လင်မွန်တို့ရောက်လာပြီဟုတ်ပြီပျော်ကြရအောင်တစ်ဖွဲ့လုံးပျော်ရွှင်နေခဲ့ကြတယ်ညနေရောက်တော့မောနေကြကန်းចောင်းသားဘွားကပျော်စရာကြီးပဲပျော်စရာကြီးအရင်ကတငယ်ချင်းတွေနဲ့ရှောက်မလဲဘူးဘူးနောက်လဲထက်လဲရအောင်ဒါဘောကွာနောက်တစ်ခါကြာရင်ငါညီမလေးနဲ့လဲကြမယ်နောက်နေ့မှာတော့ခဏခုပဲမတ်လဲမနေ့ညကအင်ပြန်ချင်းတဲ့အကြောင်းကိုပြောတော့ Brains ကတုတ်လွတ်လိုက်လို့မသွားတော့ဘူးလို့ပြောလိုက်ရပြီမဲ့ Landstone ကိုတော့အင်ပြန်မယ်လို့ပြောလိုက်တယ်မတ်လဲအင်ပြန်ရောက်တော့ Recro ကလွမ်းတဲ့နေပြီ Isabella ဟုတ်အဲ့မှာသူတငယ်ချင်းတွေရောက်လာတော့ Recro လဲပျော်နေကအဘကမတ်ကိုလူလောကနဲ့မထိတွေ့ခိုင်းခဲ့ဘူးလေကျွန်တော်တို့ကတငယ်ချင်းတွေမကတော့ဘူး။ဘယ်ဘက်ပါဖြစ်နေလို့တာကြည့်လို့ပဲခေါ်တယ်။သူ့မှာပြန်ပတ်တော်ရှိနေပြီပဲ။သမီးကမက်ရဲ့အနာကဇနီးလောင်းလေးပါ။စော်ပါရနေပြီလားဟ။လက်တော့မထိရသေးပါဘူး။ဒီဝေါ်ကီလေးကိုလက်ခံပေးပါ။လန်စလဲလက်ဆောင်ပေးလိုက်တော့ဘသူကြီးလဲ။ကျွန်တော်ရဲ့ညီမလေးပါ။အိမ်မှာတောင်းကျမ်းနေကြကတကယ်မြောက်လွဲကြော်တွေပဲ။မင်းလဲပြင်ပန်းနေရောပေါ့။ဟုတ်။ငါကမက်ကိုအပြစ်မလွတ်ဘူးသေးဘူးလေ။ဒီလိုတငယ်ချင်းတွေရလာလိမ့်မယ်လို့လည်းမထင်ခဲ့ဘူး။ဒီလိုမျိုးအမြဲတမ်းဖြစ်နေစေချင်တယ်။ဖြစ်မှာပါ။တဖက်မှာတော့အော်တာမက်လဲကျောင်းဦးကြီးကအသက်ကြီးပြီဆိုတော့ခေါင်းသိမ့်မတော့နိုင်တော့ဘူးလေငါတို့ဒီပြဿနာကိုမကြည့်အောင်တားရမယ် Divine Vision Network စာမီးပွဲမှာသူမပါတော့ဘူးဆိုရင်ရောအော်ကာအဆောင်ရဲ့ဆရာကြီးမာကရက်တိုမာခရွန် Divine Vision Network ကြီးကဒုက္ခကိုကုညီလာတောင်းနေပါလားဒါပေမဲ့ငါကသူများခိုင်းတာကိုမလုပ်ဘူးလေငါ Gyu Sider ဆိုလို့စစ်လို့ရှားစရာပဲရှိတယ် Match ကလန်ဆောင်ရဲ့ဆရာကြီးဖြစ်တဲ့ Abel ကိုတောင်းအနိုင်ယူခဲ့တာဘယ်ဆိုလို့လဲအဲ့နာတော့မချစ်မပါပဲလုပ်ခဲ့တာနော်မှုကောင်းကိုရှယ်ကျုံးလိုက်စမ်းပါမာကရက်တိုလည်းပီယန်နိုကိုတီးတော့တယ်ရီဦးကိုရောက်လာပြီပဲအဲနောက်မှာတော့သူတို့လည်းမက်ကိုတီးဖို့သွားနေကအဘဲကိုမချစ်မပါပဲနိုင်တာနဲ့ငါကလွတ်ထားမယ်လို့ထင်နေတာလားသူ့နာမည်ကဘာလဲမက်ပါဟုတ်တယ်မက်ပဲအဲ့မှာဓာမိုးရွာလာလို့ရှောင်နေရကအခုတော့တက်တော့ဆောင်မှဖြစ်နေပြီလားလမ်းကြောင်ဝင်လာတာလေခွေးဥတန်တွေကြားလိုက်ရလို့အမလီစော်ကိန်းဖြစ်တဲ့ Divine Visionary Rams Aims ပါလာ Eastern Mall ကျောင်းတော်မှာအဆောင်တစ်ခုစီကိုအဆောင်မှုတယောက်စီကအုပ်ချုပ်ပြီးသူတို့တွေကတော့ Lian ဆောင်မှာဆိုရင်တော့ Abel Walker Elder မှာဆိုရင် Rain Aims နဲ့ Oka မှာဆိုရင် Margaret to Macron ပဲဖြစ်ကသူတို့တွေမှာ Divine Visionary ရဲ့စွန့်ရည်တွေရှိကြတယ်လွန်ခဲ့တဲ့နှစ်တွေတုန်းကအလဲတန်းကျောင်းသားတွေရဲ့မှော်ပြိုင်ပွဲတစ်ခုမှာတော့အသက်9နှစ်ပဲရှိသေးတဲ့ Margaret to Macron ကကျန်တဲ့ကျောင်းသားတွေအကုန်လုံးကိုအနိုင်ယူနိုင်ခဲ့တယ် Margaret တို့လည်း Rain Aims ပါလာ Match တင်မကတော့ပဲ Divine Visionary နဲ့ပါတီးရတော့မှာလားပီယန်နိုထုတ်တီးလိုက်တယ်အချစ်ပေါ်တဲ့စောင်းရသည်ပါလားစင်မတော့လာဘူးထင်တယ်မော်စရာတိုင်းက Divine Visionary ဖြစ်ချင်တာမဟုတ်ဘူးနော် Divine Visionary ဆိုတာစိုင်းဘုတ်ပဲအာနာယူတဲ့မင်းနဲ့စွန်းအားကလွဲပြီးကျန်တာကိုစိတ်ဝင်စားနေငါဆိုရင်ဘယ်သူကပူချမ်းမလဲနှစ်ယောက်သားစတိုက်ကြတယ်ဆောင်းဇ်ပါရစ်စီဒန်マクロトゥレットクエピャライビハウリングサウンズニンガラジュッターネパクエトワマノガガバルセイロシャナゴチャイレティラアチアガザアヌピニャタマンボワマニタイムウトゥエアラリムルオアブアラソインバルアラリコシャニジャラレシェンバレピンシヤカオネボワママシンタンチンルベレငါတို့ကအဲ့ဒီအရာတွေကြောင့်အသက်ရှင်တန်နေတာ။နေကသူများကိစ္စတွေကိုဝင်ရှုပ်နေတာပဲ။ပြင်းစရာကောင်းလိုက်တာ။နေကငါရဲ့ဆန္ဒကိုဖြစ်စည်းပေးမယ်လို့မတွေးခဲ့ဘူးဘူး။လစ်လိုက်တော့ငါမက်ချ်ကိုတော့တွေးရအောင်မယ်။မင်းသိလား။အဲ့ဘဲလေးကငါ့ကိုမက်ချ်မရှိဘဲနဲ့ Divine Vision တွေဖြစ်လာလိမ့်မယ်လို့ပြောတဲ့အထိစောက်ခွက်ပြောင်တာပဲ။တစ်ဖက်မှာတော့မက်ချ်တို့လည်း Monopoly ကစားနေကြတယ်။ဒေါက်ကတော့ငွေငါးတန်းရှုံသွားလို့စိတ်ညစ်နေကလင်မွန်ကတော့ထောက်ကြသွားလို့ပောက်ကွဲနေပြီ။ Lance လည်းသူညမအိမ်ကိုစော်ခေါ်လာလို့အဆက်ကိုပြန်သွားလိုက်ရတယ်။ဖင်းကတော့ငွေတရရက်လို့စိတ်အေးသွားပြီးမက်ချ်ကတော့မချစ်မတုံးနိုင်လို့ဂိမ်းရှုံးသွားကဂိမ်းအိုဗာရဲ့လားဟာတာပါကွာအကုန်လုံးလက်ပတ်ကွဲနေကြကဖင်းတယောက်ပဲတည်ငြိမ်နေခဲ့တယ်။ကျောင်းမှာတော့မော်ဂရက်တို့တိုက်ပွဲကိုနရေကစိတ်ပူနေပြီးဒါနဲ့အမှတ်တွေရဲ့အကြောင်းကိုသိလားအမှတ်များရင်မချစ်စွန်းအားများတာမလားအမှန်ပဲဒီကျောင်းမှာဆိုရင်အမှန်တကျောင်းရှင်းသူတွေကများပြီမဲ့၃ကျောင်းရှင်းတဲ့လူကနည်းတယ်အမှန်၂ကျောင်းရှင်းတဲ့သူတွေကပါရမီရှင်တွေဆိုရင်၃ကျောင်းရှိတဲ့သူကဘုရားသခင်ရဲ့အရွေးချယ်ခံပဲအမှတ်၃ကျောင်းရှိတဲ့အတန်းငယ်ဆုံးမော်စရာက Rain Ains ပဲအမှတ်တွေကဘလို့ကွာတာလဲမြင်းတစ်ကျောင်းက၃ကျောင်းထပ်ပူချမ်းမှာကပြောစရာတောင်မလိုတော့ဘူး
သူတို့မော်ဒုတ်တန်ရဲ့အစွမ်းအစစ်မှန်ကိုနှိုးထစေနိုင်တယ်ပြောရရင်ဖျားသခင်ရဲ့စွမ်းအားကိုစင်ခေါ်နိုင်တာပဲမက်ကဂိမ်းထက်ဆော့တာရှုံးသွားပြန်လို့အပြင်ခဏသွားအောင်မယ်သူ့ပေါ်လာလေးလဲမက်ကိုတနာနေကြတယ်မက်ကတော့အဝေးကိုထွက်ပြေးသွားပြီးဒီခရင်ပတ်မုန်းကိုတော့အလုံးရှိမှစပြလို့မဖြစ်ဘူးသူလည်းအတန်ကြားလို့လက်ကြည့်လိုက်တာရိမ်စတိုးကိုတွေ့သွားတယ်ရိမ်စကတော့သူ့ရဲ့အစွမ်းလေးကိုထုတ်သုံးလိုက်ပြီးနောက်တက်အမှတ်တကြောင်းပေါ်လာကအိတ်ချတဲ့ရဲ့အိမ်မက်ကိုဆက်ရှောင်းနိုင်ဖို့ငါကူညီပေးမယ်မာဂရက်တို့လည်းငါခွေးဖြစ်ပြီးတုံချောင်းဆိုတော့ရှက်ချမ်းမှာပဲကိုနဲ့ရွှေတူတယောက်ကိုအဲ့ဒီအစင်းနဲ့တွေ့ရတာဆိုတော့ငါကံကောင်းတာပဲသူဘလို့ပဲလုံးလုံးငါကိုမနိုင်ပါဘူး။ကြောင်ကိစ္စကိုစိတ်ဝင်စားတဲ့မင်းကဒီကူရောက်လာတဲ့ဆိုတော့မင်းကိုအော်တိုမက်တယ်ကခိုင်းလိုက်တာမလား။မင်းကိုတိုက်ပွတ်လုပ်တဲ့မက်ကမချစ်ကိုမတုံးနိုင်ဘူး။ဒီလောကမှာကမချစ်မရှိရင်အခွင့်အရေးမရှိဘူး။ပုံမှန်လူဆိုရင်မချစ်တုံးနိုင်တဲ့သူကိုမနာလို့ဖြစ်မယ်။လူဖွဲ့စည်းကိုအပြစ်တင်မယ်။ဒါပေမဲ့မက်ကတော့မတူဘူး။သူကသူ့ရဲ့ကံချမှာအတွက်တိုက်ခိုက်နေတာ။မင်းတို့ပစုံအုံနောက်တဲ့ကောင်ကဘယ်နာလဲမလဲ။အရန်နေပြောနေတာပဲနော်။ဒါပေမဲ့ဒီမဆိုင်ဘူး။အမှတ်တုံးချန်းကိုတော့မကြောက်ပါလား။သူက defy missionary မဖြစ်ချင်ဘူးဆိုပြီးအဆောင်ကလူတွေကိုကွန်နီပေးလိုက်သေးတယ်ဆိုပေမဲ့မနေ့က senior တွေစီကနေကွန်ဆယ်ခုတောင်ရခဲ့တယ်လေဒါက Margaret to Macron ရဲ့အစွမ်းနေပဲ Margaret တို့လည်းစတိုက်က Sounds Orchestra ပွဲသိမ့်ပြီပဲ Rams ကတော့သူ့ရဲ့အစွမ်းနဲ့တားလိုက်ပြီး RS ကိုဆင့်ခေါ်လိုက်တယ်ငါရဲ့အစွမ်းကပျောက်သွားပါလားဒုဗ္ဗာပုံပြောင်းသွားတယ်ဒါက Socket မယ် Summons RS Sword King ブラックパルチザンレイムスカ隊来るかないびめあて敵かんないやれ。ぽいぴとらマッショーだび。チーズば。ばれ。ながよんりりにね送にだ。あこがよんちとべ。サメぽいがにねび。ながルリこあんぺいてっぷ。みんが辛苦もじじょんにやび。ミショーへ列まな。あらじゃないあんろ。うす。マグラとれ。てんややとあか。トンチョンそらだご。タマンカラねらん。とやそんにあまじとんあんろいないね。ငါလည်းသူ့လိုတုံးလို့ရပြီမဲ့သူတို့လေးတွေဘေကင်းဘူးကအရေးကြီးတယ် sorry နော်ရပါတယ်ကောင်းဆုံးဆိုတာကိုနောက်ဆုံးမှတုံးရမယ်တဲ့ចောင်းမှာတော့ဖင်လဲ꽌နေကိုကြည့်နေပြီဒါကလျန်ဆောင်ကရထားတဲ့ဟာတွေတုံးပြပေးမယ်နော်ငါမလုံနိုင်ဘူးဟာဒေါကတော့စိတ်လုံရှာနေပြီအိမ်မရပဲဖြစ်နေခဲ့ကလန့်စ်လည်းစိတ်လုံရှာနေခဲ့တယ်မက်ကတော့သူ့ရဲ့အဖေနဲ့အတူရှိနေခဲ့ပြီရက်ဂရိုလည်းမက်မချင်းမတုံးနိုင်တာကိုចောင်းကလူတွေတီးသွားလို့စိတ်မကောင်းဖြစ်နေခဲ့ပြီမဲ့မက်ကတော့ကျွန်တော်ကိုအရန်ကျူးဆိုင်ပေးတဲ့အဖိုးရှိနေတာပဲចောင်းတက်ပြီးတငယ်ချင်းတွေလည်းရခဲ့တယ်လေခရင်ပတ်တွေလည်းအများကြီးစားခဲ့ရလို့ကျွန်တော်ပြောတယ်ကျေစုပါအဖို့ Divine Missionary ဖြစ်လာဖို့ဆိုရင်ပထမအဆင့်ကကွိုင်နီကိုစုဆောင်းရပြီးဒုတိယအဆင့်ကတော့ Divine Missionary ဖြစ်လာနိုင်မဲ့သူတွေကိုရွေးချယ်ခြင်းနဲ့တတိယအဆင့်ကတော့ Divine Missionary ရွေးချယ်တာတို့ပဲဖြစ်တယ်။ဒုတိယအဆင့်ကိုတော့ကွိုင်၅ပြားရှိရင်ဝင်ပြိုင်လို့ရမှာပဲဖြစ်ပေမဲ့ Innocent Zero ကြောင့်စာမေးပွဲရက်ရွှေ့လိုက်ရလို့၃ပြားပဲလိုအပ်တော့တယ်။ Divine Missionary ရွေးချယ်ပွဲကိုကွိုင်၃ပြားရှိသူတွေဝင်ပြိုင်ကြက Margaret တို့ပါဝင်ပြိုင်နေပါလားဟာ။ကွိုင်အများဆုံးရှိတဲ့ match လဲပြန်ပွဲဝင်ဖို့လာနေပြီး Automedal နဲ့တူတယ်။မင်းကစနစ်ကိုနှောက်ရှက်နေလို့လူမဟုတ်ဘူးငါရှိနေတဲ့၍မင်းကိုဘယ်သူမှအတိမတ်မပြုစေရဘူးမက်ရှ်လည်းစူးစားထားအင်းစေးပါကျေးဇူးပါကေဗင်ထောင်သူရဲ့ကြွက်သားတွေနဲ့စကားပြောပြီးဆောက်ခတ်ပြောင်းလိုက်တယ်ခမည်းကိုပါအနိုင်ယူပြစ်မယ်မက်ရှ်လည်းပြန်ပွဲထက်ကိုဝင်လာပြီးတခြားသူတွေကတော့မက်ရှ်မချင်းမတုံနိုင်လို့ဝိုင်းပလိမ့်နေကြတယ်မက်ရှ်ကိုအဘယ်တို့ကပါအပီပိုးချောင်းနေကြပြီးဖင်လည်းမက်ရှ်ကကွိုင်နီကိုစူပြီးရောက်လာတာသူရဲ့ဘွားကတော့ဆမီပွဲပေါ်မူတည်နေပြီးမက်ရှ်စိတ်မပူနဲ့အင်းပြန်ချင်းနဲ့အဆောင်သုံးခုကလူတွေလည်းဝင်ပြိုင်မှုအသင့်ဖြစ်နေကြပြီးဂိမ်းကတော့ဖတ်ထားတဲ့တောက်ကိုရှာပြီးထွက်ပြေးရမှာပဲဖြစ်ကစိတ်သုံးကောင်ရဲ့အမဲလိုက်တာပါခံရမှာဖြစ်လို့ဖင်လဲကြောက်နေခဲ့တယ် Divine Missionary စကားတင်ယူချက်ပွဲကို Data Fan ရဲ့အမဲလိုက်ပွဲလုပ်တိကြတယ်တောက်ကိုတလင်းငါးရဲ့ဘိုက်ထဲကလေအိတ်ထဲမှာဖွက်ထားပြီးပွဲကနေလွတ်မြောက်ဖို့ဆိုရင်ဘောလုံးကိုဖောက်ပြီးတောက်ကိုယူရမှာပဲဖြစ်ကအဲ့အချိန်မှာလည်းစိတ်သုံးကောင်ကဒုက္ခပြုံးမှာပဲဖြစ်တယ်ပုံမှန်တွေကနေပွဲကိုတိုက်ရင်ဆက်ပြီးမှာဖြစ်ပြီးအလုံးစင်းတဲ့ဖြစ်ပြီလားဖင်ကတော့ငိုနေခဲ့တယ်ကစားသမားတွေလည်းဂိမ်းနဲ့ကိုရောက်သွားကြပြီးအိမ်မြန်ချင်တယ်လို့လျန်ဆောင်ကပဲလေစိတ်နဲ့တူလို့ပြန်လိုက်ခိုက်လိုက်ပြီမဲ့သူပဲလစ်သွားလို့ပင်ဘွက်ကနဲ့ထုတ်ခံလိုက်ရတယ်တယောက်တော့ထွက်လာပြီးစတယောက်ပဲကျန်တော့တယ်မတ်လေငါတို့ရဲ့မတ်ရှင်နဲ့ချန်သူစီကနေဘလို့လုံးမြအောင်လုံးမလဲဆိုတာကိုစစ်ဆေးချင်နေတာပဲဟုတ်တာပေါ့စစ်ကြီးတွေကတိုက်ခိုက်မှုကိုခံနိုင်ရင်ရှိတယ်သူတို့ကိုစံပွဲမှာတုံ့ပို့အတွက်မတ်ရှင်နဲ့ပြုတ်လုထားတာကိုယ့်ရဲ့အစွမ်းနဲ့ချန်သူကိုမနိုင်တော့ရင်ထွက်ပြေးတာကအကောင်ဆုံးနည်းပြုဟာပဲဒီစံပွဲကပြေးရတဲ့အချိန်နေမှာဘလောက်လုံးနိုင်မလဲဆိုတာကိုစစ်ဆေးတာပဲစောက်တလွဲတွေပါကွာဒီเจ้าကဂျင်းထက်နေတာပဲဒီနေ့ခြံထိပ်တွေကပိတ်ချက်ပဲမနေ့တုန်းက Rain Aims နဲ့များကွာပါကဲပြစ်လိုက်ကြစို့ Match ကတော့စိတ်ကိုထိုးလိုက်တာပောက်သွားတယ်ပွဲကြီးပရိသတ်တွေပါခောက်သွားပြီစိတ်ကြီးကတစ်ချက်တည်းနဲ့မှောက်သွားတယ်တဲ့ငါတော့ဘာမှမလုပ်နိုင်ခဲ့တာကိုဒီဘဲကစောက်ချမ်းကြီးပဲ Data Fan ကပြန်ထလာကသူတို့ကတရှိတွေမဟုတ်လို့ထိခိုက်မှုတွေကိုတစ်ချက်ပြန်လဲကူတာနိုင်လို့ယူဆိုင်တော့အတဆိုရင်လဲပြေးပြီးတော့ကဘယ်နှမ်းမှလဲကွာရုတ်တရက် Match ကသေးသွားပြီမက်စကငါရဲ့မချစ်နဲ့တီးလိုက်တာလေဒီဘက်ကိုလာခဲ့စိတ်တွေကနားပါတယ်ပြန်ကြည့်ပေးလိုက်ပြီငါရဲ့မချစ်ကဖဲရကူမစိုးတုံနိုင်ချက်နိုင်တယ်လေစာမေးပွဲမှာကူညီပေးလို့ကျေးဇူးပါအေးစေးပေါ့ငါတို့နှစ်ယောက်လက်တွဲမဲ့ဆိုရင်ပိုကောင်းအောင်လုပ်နိုင်မှာပေါ့ငါတို့တွေပူးပေါင်းပြီးစာမေးပွဲကိုအအောင်ဖြေကြမယ်နော်အကူကကျွန်တော်ကိုကယ်လိုက်တာပဲ
မင်းကသဘောကောင်းတာပဲတော့ကစိတ်တွေနားမှာပဲရှိနိုင်တယ်သူတို့ကငါတို့ရဲ့အခြေအနေကံတွေနိုင်စွမ်းကိုကြည့်ချင်နေတာဆိုပေမဲ့အဖြစ်ရှာနိုင်အောင်လို့လုပ်ပေးထားမှာပါဟာလစ်သွားပြီလားဟာတောင်းပန်ပါတယ်နားမလည်တော့လို့ပါငါတို့တွေစိတ်တွေနောက်ကိုလိုက်ရမယ်โอเคနှစ်ယောက်သားစိတ်မတွေ့အောင်လို့သွားနေပြီဘီကင်းမီတော်ရှိလို့စိတ်တွေစောင့်နေတာကိုအောက်ကဟာကပြောင်းလာပေါက်အောင်မှုတ်လိုက်မယ်လေနေအောင်ဟာထိလိုက်လို့အတန်ထွက်သွားပြီစိတ်လိုက်လို့ဖပြေးရပြန်တယ်မင်းကခောက်သီးလား sorry ပါပြန်ကိုထိတာနဲ့အတန်ထွက်လာမှာအဲ့ဒီချိန်ကြာရင်စိတ်ကြီးတွေကမင်းရဲ့နှက်ကိုလိုက်လာလိမ့်မယ်ငါရဲ့မကြီးကအရွယ်စားပြောင်းနိုင်တယ်ဒါနဲ့လီကိုဘလို့ထက်ရမှာလဲဘောလုံးကိုပဲဖောက်လိုက်မယ်လေဘောလုံးကိုဖောက်လိုက်တော့ထိလိုက်တာနဲ့အတန်မြည်သွားလို့ဖပြေးရပြန်တယ်ဒီတိုင်းဆိုရင်တော့တောက်ကိုရှူလို့မရဘူးပြန်ကိုဖြက်စီးလိုက်ရင်တော့ကြလာမယ်ထင်တယ်ဖြစ်စီလိုက်ပြီမဲ့လေတောက်ကကြောက်မလာတဲ့အပြင်လေတောင်ရောက်မသွားဘူးတောက်ကမချစ်အစွမ်းနဲ့လီပေါ်ပြက်နေတာလားအတဆိုရင်လေမုတ်ထက်မှပဲရတော့မယ်ဘလို့လို့ရပါမလဲမတ်လည်းအကြံပေါ်သွားခဲ့တယ်မတ်လည်းဘောလုံးကိုကြီးအောင်လုပ်လိုက်ပြီမတ်ကတော့တကွပြောက်ဖို့လုပ်နေကပရိသတ်တွေလည်းခောက်သွားကြတယ်မတ်လည်းပရိဒန်စ်ကပြီးဘောလုံးကိုဖောက်ပြလိုက်တော့အကုန်လုံးစွန့်သွားခဲ့ကြတယ်ပထမဆုံးတော့ကိုရပြီကွအောင်ဝဲခံလိုက်ကြတယ်တဖက်မှာတော့ဒေါ်လဲတော့ရောက်သွားလို့ပြေးနေရကမလုပ်ပါနဲ့ကြောက်ပါပြီဒေါ်လာတော့ကောမင်းတစ်လက်နေတာဆိုတော့ငါကူညီပေးရမှာပေါ့လန်စလဲတော့ကိုရသွားကတခြားသူတွေလည်းတော့ရောက်သွားကြတယ်မတ်လဲတော့ယူလိုက်ပါကွီကိုကြီးကြောင့်သာတော့ရလာလို့ယူထားလိုက်ပါဟာမင်းကတကယ်လူကောင်းလေးပဲမင်းမဲယူထားလိုက်တော့ဖက်ပေါက်ကဒီဘက်မှာအစင်ခွဲတဲ့နေရာမှာအချိန်ကိုပါထက်ထွက်တယ်တဲ့တကယ်တော့ရမ်စီကတည်းမင်းရဲ့အကြောင်းနေကြထားတယ်မင်းစိတ်ထားကောင်းမှမသိခဲ့ဘူးတောက်ယူနီကိုတီးပြီးမလို့ကျန်တာကငါပဲဆက်လုပ်လိုက်မယ်မတ်ငါကသမချောင်ဟန်ဆောင်နေတာငါကမင်းလိုလူမျိုးအတွက်တကုတ်ကုတ်လုပ်ပေးချင်နေခဲ့တာစီနီယာရဲ့ဂုဏ်သိက္ခာမချအောင်လုပ်ပေးရမှာကဂျူနီယာရဲ့တာဝန်ပဲကျေးဇူးပါလို့ပြောပြီးထွက်သွားခဲ့တယ်ရုတ်တရက်မတ်လည်းတိုက်ခံလိုက်ရကငါထင်သားပဲအော်ကာရဲ့ကာရာပါချိုလော်ယန်ငါစီနီယာပီသားရဲ့လားရမ်စ်စိန်လိုက်လေကွင်းထဲမှာတော့တောက်ရထားတဲ့လူတွေပြန်ရောက်နေပြီအဲ့မှာမတ်ထွက်လာတော့ငါရဲ့မတ်ချင်းနဲ့ဘောလုံးကဟောက်နေတာပဲကျောင်းနေရှင်နဲ့မှောက်သွားခဲ့တယ်။မင်းမချစ်မရှိဘဲနဲ့ဘလုံးကိုဖောက်လိုက်တာကိုလေးစားတယ်။အကိုကြီးကိုညီပေးလို့ပါ။သူဘာလို့ငါ့ကိုတော့ပေးလိုက်တာလဲ။ကိုရောက်ပဲနောက်တဆင့်တက်နိုင်မှာနော်။နောက်ဆုံးရောက်လာတာဘသူများလဲ။မတ်ထွက်လာပြီမဲ့လဲကျသွားခဲ့ကာ။နောက်ဆုံးတယောက်ကအော်ဂါအဆောင်ရဲ့ခါရပါချိုလော်ယန်ပဲ။အရန်လောက်လိုက်လို့မတ်ဒန်ယာရနေတာကိုနင်းလိုက်ပြီ။ဝီးတဲ့ကောင်တွေကိုမလိုအပ်ဘူး။အဲ့တော့သူတို့ကိုဘာပဲလုပ်လို့ကိစ္စမရှိဘူး။ဘာလုပ်တာလဲ။ဒီထက်လွန်လာရင်နာမယ်နော်။ဘာဖြစ်လဲ။ငါလို့ချင်တာလုံးမှာပေါ့။ခြေတောင်းလိုက်အောင်နော်ရေကိုယူပြီးမတ်ကိုပတ်လိုက်ကပါဇက်ပိတ်ထားစမ်းမတ်ကတော့ပရိုတိန်းပုံမှာထည့်လိုက်ပြီးရှေ့တောက်လိုက်တယ်ကြီးနေတဲ့လူတွေပါခောက်သွားပြီးသုံးနာရီထိုးပြီးဆိုတော့ပရိုတိန်းတောက်ရတော့မှမဟုတ်လို့ပါသူကမှကြလာတဲ့ရေနဲ့ပရိုတိန်းထွက်တောက်လိုက်တာကအမျိုးလေးပဲကာရာပါချိုလော်ယန်ကလန့်စ်လိုမျိုးဒီနေ့ရဲ့အတော်ဆုံးကြောင်းသားတစ်ယောက်ပဲမတ်လည်းမင်းကလူတိုင်းကိုအားနေတဲ့ကောင်လို့ပြောတယ်နော်ငါတော့ငါတက်ဘူးကျန်တဲ့ကောင်ကိုမတွေ့ဘူးသေးဘူးဘာပြောတယ်တမာတာရဲ့တမတ်ချက်ကမတူညီကြဘူးလေဒါနဲ့တမာတာကဘာလဲနှစ်ယောက်သားအကြည့်ချင်းစုံနေကြပြီနေအောင်စာမေးပွဲမှာပဲတိုက်ခိုက်ကြပေါက်လာနောက်တစ်ခုစစ်ဆေးမယ်နောက်တစ်ခုကတော့ခရစ်စတီပေါ်လာပြီအင်ကြီးကြောင့်တွေပါပြောင်းသွားကြတယ်လိုဘ်နော်色が変わった3ယောက်3ယောက်ပါတယ်6ယောက်ဆိုတော့3ဖက်ရှိမှာပါတခြားဖက်ရဲ့ခရစ်စတီကိုဖျက်ဆီးရမှာပဲဖြစ်ကကိုတင်းရဲ့ဟာဖျက်ဆီးသွားရင်တော့ရှုံးမှာပဲဖြစ်တယ်မတ်နားမလဲလို့ငါတငယ်ချင်းခေါင်းနှောက်နေပြီတခြားရှင်းပြစမ်းသူများရဲ့ပစ္စည်းကိုလိုက်ခွဲယုံမယ်တဲ့ဟုတ်တယ်တိလိုက်ရအောင်ဒါနဲ့လန့်စ်ကတခြားအသင်းကိုရှောင်းနေတော့ဘယ်လိုလုပ်မလဲကွာအဲ့မှာခရစ်စတီတွေကြလာပြီဒါကအသက်ပဲတစ်ဖက်လုံးရဲ့ဟာဒီဖြစ်စည်းခံလိုက်ရရင်လစ်ပြီးတွင်းနေတော့မတ်ရှက်ဟာကြကွဲသွားပြီးချော်ကြသွားတာဒေါ်ရှိပါသေးတယ်လေသူပါထက်ကွဲသွားပြီးတကယ်ချော်တယ်ဟာကျင်းတည်နေပြီငါဟာပါကွဲရင်တော့လစ်ပြီးပဲငါတို့ဘင်းရဲ့ခရစ်စတီကိုကောက်ကွယ်ပေးမယ်ဟုတ်သားပဲငါတငယ်ချင်းတွေကောက်ကွယ်ပေးရင် AC ပဲဒါနဲ့ဘာလို့ပြောနေကြတာလဲအချိန်ကြပြီဆိုရင်တော့စလိုက်ရအောင်ပွဲစပြီကူထဲမှာတော့ခုနကပွဲလို့ပဲလူတွေကွဲနေမှာနော်ဘယ်အသင်းကနောက်တစ်ဆင့်ကိုတက်ရောက်မလဲဖင်လေးအဖွဲလိုက်ဆိုပြီးလူခွဲပြန်ပြီကွာစာမေးပွဲမှာတော့ဘာလို့လူစုခွဲပြန်ရတာလဲငါတို့တော့လစ်ပြီးဖင်ကိုလိုက်ရှာမှရတော့မယ်သူတို့တွေဒစ်လက်နေလောက်ပြီးဖင်လေးမတ်ရှုမှာခရစ်စတီမရှိတော့ဘူးဒါကနောက်ဆုံးချန်တဲ့ဟာပဲအတန်ကြောက်လို့ချောင်းကြည့်လိုက်တာတောင်းပန်ပါတယ်ခါရပါချိုလက်စိုက်ကြည့်နေကဟာသူ့လက်မှာဓာတ်ဆိုင်နေပါလားငါတို့မွေးလာခနေကဘသူကထိတ်ဆုံးမှရှိမလဲဆိုတာကိုဆုံးဖြတ်ပြီးသားပါရမီဆိုတာလူတိုင်းမှပါတာမဟုတ်ဘူးသူလက်ကိုထိုးနေတာက Torres ကိုထိနေကမခံနိုင်လို့လစ်သွားခဲ့တယ်ဖင်လဲလန့်နေကမင်းတို့ချက်မှတ်ထားတဲ့ဘွားမှာပဲနေစမ်းနားလည်လာဆောက်ပေါဒီကောင်ကထင်နာထဏာပူဆိုးနေပါလားထွက်သွားတဲ့အချိန်မှာပုံလိုက်ပြီးအခုထွက်ပြေးသွားရင်ငါ့ကိုမိသွားမှာလားငါရဲ့တရှိမှုကိုဖျောက်လိုက်မယ်ကဲနိုင်ရန်ဖြစ်သွားပြီပြန်ကြည့်လိုက်တော့
ဟာမရှိတော့ဘူးငါအောင်မြင်သွားပြီမင်းဘာလုပ်နေတာလဲငါကနေရံပဲမင်းကစိတ်ဝင်စားဖို့ကောင်းတာပဲဖနှက်လဲရက်ပေးမယ်ချိန်မပါဆုတ်ပေးပါမယ်မင်းကဖင်အိန်းစ်ပဲငါကိုတိတာလားကျောင်းမှာစောင့်ရင်းခံရတဲ့ကောင်ငါကဆယ်လီဖြစ်နေပြီပဲမင်းတို့စောက်ပေါ်ကဘာလို့အက်စတမ်မော့ကျောင်းတော့မှရှိနေလဲဆိုတာကိုစဉ်းစားလို့မရဘူးဒီဗိုင်းဗရှင်နဲ့ဒီရွေးချယ်ပွဲထိပါရောက်လာတာဆိုတော့မင်းကိုကြောက်များလားမင်းတို့စောက်ယူဖို့မြင်ရတာကစိတ်ညစ်တယ်ငါကိုခရစ်စတယ်ပီဇန်မြင်မြန်ပေးနော်ငါကိုဖျက်နေတာပဲဒါပေမဲ့မက်ရှက်ဘွားကဒီခရစ်စတယ်ပေါ်မှာမူတည်နေတာအဲ့တော့ကောက်ွယ်ရမယ်ရုတ်တရက်ထိသွားပြီငါဘာဖြစ်သွားတာလဲဆရာကြီးထားနဲ့ဘာလုပ်နေတာလဲငါကြောက်နေတာပဲဂျင်းခုန်နေတာနှလုံးရမတက်ပဲငါဘလောက်ကြမ်းလဲဆိုတာသိမှာပါခရစ်စတယ်ကိုငါကိုပေးလိုက်မဟုတ်ရင်အသားနာမယ်မင်းအဲ့ကောင်လိုမျိုးမလစ်ချင်ဘူးမလားကဲပေးလိုက်တော့တစ်ဖက်မှာတော့မာဂရက်တူလေဒီတစ်ခေါက်ဆောင်မီပွဲမှာဆရာကြီးသုံးပါပါလာတယ်ကြောင်ပြောင်းလာတဲ့ Lens Crown မချင်းမရှိတဲ့ Mesh ပြီးတော့တော်ဆုံးကြောင်းသား Carapacho လူရန်ဒါပေမဲ့သူ့ကိုငါလိုပဲ Divine Vision နဲ့ဒီမဖြစ်ချင်ခဲ့ဘူးလို့ထင်တာကြည်ရတာငါလိုပဲ Automatic နဲ့အပေးလို့ထားတာထင်တယ် Carapacho ကနိုင်ငံရှင်သနာဖြစ်တဲ့မော်ဒုတ်တန်ရဲ့ပိုင်ရှင်ပဲအဲ့လိုရှေးအောင်မော်ဒုတ်တန်73ချောင်းကမော်တိုင်းပြည်မှာရှိပြီးအတုတ်တွေကပါရမီရှင်းသူတွေကိုပဲသူတို့ရဲ့ပိုင်ရှင်ဖြစ်ရွေးချယ်တာအဲ့မော်ဒုတ်ရှိတဲ့သူတွေကို Master King လို့ခေါ်ကြတယ်အဲ့တော့သူကငါတို့ကြောင်းရဲ့ပါရမီရှိဆုံးသူလို့ပြောလို့ရတယ်ဒါပေမဲ့ရင်းချက်ဖို့လိုသေးတယ်တရဝါရီအားလုံးကိုကျေးဇူးပါတစ်ဖက်မှာတော့ match လဲ finsi ကိုပြေးသွားခဲ့တယ်အရှုံးမပေးနဲ့ငါသာဒီ crystal ကိုမကကွဲနိုင်ရင် libby ငါရဲ့ match ကိုအခုထိမတုံးရသေးဘူးသူ့ရဲ့ match ကိုတုံးလိုက်ပြီဟာဘာမှမဖြစ်ပါလားငါ့ကိုကျင်းထဲတယ်ပေါ့တကွက်အပြခံလိုက်ရတယ် change it ဟာခုနကနေရပဲငါတိလိုက်တဲ့ကောင်လည်းမရှိတော့ဘူးဒါကနေရလဲတဲ့ match လား fin လဲနည်းနည်းတော့ဝေးလာပြီပေါင်ထိသွားလို့လဲကျသွားခဲ့တယ်ဟာသူရောက်လာပြီလားသူရဲ့ပေါင်ကိုနင်းလိုက်ပြီငါ့ကိုပေးစမ်းမပေးလို့စလိုက်ထိုးလိုက်တယ်ငါမင်းကိုမပေးနိုင်ဘူးငါကအာနေတဲ့ဆိုပေမဲ့ကိုယ့်ရဲ့တငယ်ချင်းကိုစွန့်ပစ်တာလိုမျိုးအောက်တန်းကြရတွေကိုမလုပ်ဘူးဖင်းကတိုက်လိုက်ပေမဲ့သူပဲခံလိုက်ရကအရန်ကြိုးစားပြနေတဲ့စောက်ဦးတွေကိုတွေ့ရင်အာုံနောက်တယ်မင်းကြိုးစားတာကအသုံးမဝင်ဘူးဆိုတာကိုပြပေးမယ်သူ့လက်ဘင်းကိုပိုင်ဖို့လုပ်လို့ပွဲကြီးစင်ကလူတွေလည်းလက်နေကြတယ်ဖင်းလည်းတိခတ်နေပြီအဲ့မှာ match ကဝင်တီးတော့တယ်ကဲငါရောက်လာပြီဖင်ကျေးဇူးပါငါနောက်ကျသွားတယ်ဟာဘာဖြစ်တာလဲကာနာပါချွဲ့နဲ့ဖျားပါထွက်လာပြီဘာကြီးလဲဟာငါကနာကျင်မှုကိုမခံစားရဘူးဒူးကျွေးလိုက်ပေမဲ့သူပဲထိသွားတယ်မရှိတိုက်ခိုက်မှုတွေကသူ့ကိုပဲပြန်ထိနေပါလားငါရဲ့မချစ်ကငါရဲ့ထိခိုက်မှုကိုရန်သူစီကိုပြန်လွဲပေးတယ်အဲ့ဒါကြောင့်ငါကိုထိရင်မင်းမထိမှာပြန်ကောင်းသွားပါလားဟာငါခံစားရတာတွေကိုမှော်တော့ကပြန်ယူပေးတယ်ဒီမချစ်ကမစားခင်အာသာချက်ပဲအဲ့ဒါကြောင့်မွေးကနေကနာကျင်မှုကိုမခံစားရသေးဘူးနာကျင်မှုကိုခန်းစားကြည့်ချင်တယ်။အုတ်ကြီးလေရှီဟမော်ဒုတ်တန်ကစတုံးချောင်းမရှိတယ်။မွေးရပါကံကောင်းတဲ့သူကမာစတာကိန်းဖြစ်ဖို့တတ်မှတ်ခံရတာပဲ။ဒီနှစ်ဖက်စီယာတွေကတော့တော်ချက်ပဲ။မင်းကငါ့ကိုအရှောင်းအောင်ပြည်စီမှာမဟုတ်ဘူး။မြ мян ပွဲသိမ်းရအောင်။ဇက်တိုက်ထိုးလိုက်လို့မက်လက်ခံနေရကပြန်ထိုးပေမဲ့ပြန်ထိသွားခဲ့တယ်။ဒါပေမဲ့ဇက်တိုက်အနာခံပြီးထိုးလိုက်တာဖင်းကတော့မက်ကိုစိုးရိမ်နေခဲ့တယ်။လူတယောက်ရဲ့အခြေချင်းကိုသူ့ရဲ့မွေးရပါအခြေချင်းနဲ့ဆုံးဖြတ်တယ်။မင်းကထင်ရဆိုင်နေတာ။ဟိုကဖင်းနဲ့တူတူပဲ။အကိုကတော့ထိတ်ဆုံး၊သူကတော့ပိတ်ဆုံး။ခရစ်စတယ်တခုတောင်မှမကောက်ွယ်နိုင်ဘူး။မင်းကဆောက်ယူပဲဖင်း။အမှန်ပဲ။ကိုမလုံးနိုင်ရင်မလုံးတာကောင်းတယ်။ဖင်းလုံးတာကိုအရင်မပါဘူးထင်နေပေမဲ့ကိုယ့်ရဲ့ကြောက်တရားကိုရင်ဆိုင်ပြီးသူ့ထက်အစွမ်းကြီးတဲ့သူကိုရင်ဆိုင်ပြသွားတာပဲ။အဲ့ဒါကိုတော့မသိဘဲနဲ့သူ့ကိုလှောင်တာတော့ခွင့်မလွတ်နိုင်ဘူး။မတ်လဲတင်းမီရှက်တီးတယ်။回復のスピードが追いつかない。မြန်လွန်းလို့တန်ရီတောင်ပြန်မကူတော့ပါလား။ဒါပေမဲ့အသုံးမဝင်ဘူး။ဟာ?နတ်ဖျားမရုပ်ထုကအက်သွားပါလား။ရုပ်ထုမှလည်းအကန့်အသတ်ရှိတာပဲ။ Zamnen. Ariana. ဒါမျိုးကမဖြစ်ဘူးဘူးလေ။အတီးကောင်းလို့နတ်ဖျားမရဲ့ရုပ်ထုမှကွဲသွားပြီ။ဒါပဲလေ။ငါကမင်းထပ်ဖို့တန်ပါတယ်။မင်းရောဖင်းလိုမျိုးငါရဲ့ရှစ်မှာကျန်နိုင်တည်းရဲ့လား။ဒီကောင်လူရောဟုတ်ရဲ့လား။မင်းကနတ်ဖျားမရုပ်ထုကိုခွဲနိုင်တဲ့ပထမဆုံးလူပဲ။နဖျားမလည်းပူချမ်းလာကစိတ်လိုက်ထိုးနေလို့ရှောင်ပြေးနေရပြီမင်းကိုချက်ချင်းမတတ်ဘူးဒီလိုလူမျိုးနဲ့တွေ့ရတာဝမ်းသာတယ်မတ်ရှ်လည်းသူ့ရဲ့မော်လုံးတန်ကိုထုတ်လိုက်ပြီးဗက်တန်လုလိုက်တယ်ဟာသူ့လက်နဲ့ပဲပုံဖော်နေရလားဗက်တန်နဲ့ရှိုက်ပြီးတိုက်ခိုက်တော့တယ်နဖျားမရဲ့တိုက်ခိုက်မှုတွေကိုရှောင်ရင်းနဲ့ဗက်တန်ကိုရှိုက်ပြီးတိုက်ခိုက်လိုက်လို့မျက်နှာကွဲသွားတယ်နဖျားမနဲ့ဗတ်တန်ရိုက်တိုင်းစော်နေလို့အကုန်လုံးလည်းအံ့ဩနေကြကညနာလည်းပူအပ်လာတယ်နောက်ဆုံးတော့မက်ရှ်လည်းပွဲသိမ်းပေးလိုက်တယ်ဖြစ်နိုင်တာ
မင်းသိချင်နေတာကိုပြပေးမယ်လေ။မတ်လည်းဘတ်တန်နဲ့နာကျင်မှုကိုမိတ်ဆက်ပေးလိုက်တယ်။အရန်များသွားပြီ။ကာရပချိုရှုံသွားလို့ကြောင်းသားတွေလည်းခောက်သွားကြတယ်။မာစာကိန်းကိုတော့တိပြသွားတာကြီးကတော့စလိုက်တာ။ဖင်လည်းငါမှားပါ။မဟုတ်ဘူးငါမှားတာ။ဒါပေမဲ့ဖင်မင်းရဲ့ဂျေစုနဲ့အလုံးတူတူနေနိုင်ပြီလေ။ဂျေစုပါ။အေးတော်သေးတာပေါ့။ကာရပချိုကတော့ဒါကနာကျင်မှုပေါ့။သွေးထွက်နေတာမရက်တော့ဘူး။နာလိုက်တာ။နာကျင်မှုကကြောက်စရာကြီးပဲ။ဖင်ကသူများအတွက်ဒီလိုနာကျင်မှုကိုတောင်းခံခဲ့တာလား။တကယ်အကွာကြီးပါကွာလုံးဝရှင်လို့တော့မရဘူးမာဂရက်တုံးပါခရွန်လည်းအနီဖက်ကနှစ်ယောက်နဲ့တိုးတယ်ရေဆိုတဲ့အတန်ကိုကြားရတယ်ငါတို့ခေါင်းထဲကစွမ်းအားနဲ့ဂီတာနှုတ်တွေကပေါင်းဆက်နေတာလေဒိုရီမီဖာဆိုလာတီဒိုမှာမင်းတို့ကရေအဆင့်ပဲရှိတယ်နှုတ်မြင့်လေပူချမ်းလေပဲမင်းတို့ကအောက်ခြေအဆင့်ပဲရှိတယ်ငါ့ကိုမင်းတို့တွေကနှွေဟုပြသပေးနိုင်မှာမဟုတ်ဘူးခရစ်စတီကိုချပြီးလိုက်တော့နှစ်ယောက်တစ်ယောက်ကိုလေ့ကျင့်နေတာပဲရော့ကွာないんだよルルフィズノックスမာခရွန်ကဒီဗိုင်းမရှင်နရီနီပတ်တမာတာကိုတည်တယ်ဒါပေမဲ့ငါတို့လည်း क्वाइन ကိုစုခက်ရတာလေဒီအချိန်နေမှာငါတို့မရှုံးဘူးလေမွန်နိုလေចောင်းသားကဘာလို့အလောက်တောင်ကျန်းနေရတာလဲပမာမချင်းနဲ့တောင်လစ်တော့မယ်လစ်သွားခဲ့တယ်မလုံနိုင်တော့ဘူးတို့ကတီဆင့်လေမင်းတို့ကနှစ်ယောက်ပေါင်းမှရေဆင့်ငါတို့ရဲ့ခြားနာမှုကိုနားလဲမယ်လို့မျှော်လင့်တယ်သူကကျန်းလိုက်တာအဲလုံးထွက်သွားရလို့ပွဲပြီးွားပြီဟာငါတော့ဘာမှမလုပ်ရသေးဘူးမတ်တူလည်းနိုင်သွားလို့ပြောင်းနေကြပြီ။ပွဲမှာ MVP ရသွားလို့ဘာများပြောအောင်မလဲ။ခရင်ပန်းမုံနေစားချင်တယ်။ပေါက်ကရီ။ဟာ၊တိတ်ကုန်ကြပါလား။မတ်ဘန်ဒက်။မင်းကဟုတ်လားကြည်လား။မနစ်ကရဲအင်းစ်ကိုရှင်းနိုင်တဲ့မာဂရက်တိုလာပြီ။ပူနွေးတဲ့နွေရာသီရောက်နေပြီ။နောက်လာမဲ့ဆာမီပွဲအတွက်ညှော်နေမယ်နော်။မတ်။ဟာ၊ဘာဖြစ်လို့လဲ။မိုက်ကငါ့ကိုခူးဆိုင်ဖို့ပြောနေတယ်။မင်းရဲ့မာဆယ်လာ၊ခယ်တိုလည်းမာခရနက်တက်ခိုင်းရတော့မှဆိုတော့မတ်တော့မလွယ်ဘူး။ဟုတ်တယ်မလားဦးကြီး။ရင်အိမ်စတောင်ဒုတိယနှစ်နဲ့ဒီဗိုင်းမရှင်နရီဖြစ်လာတာကဆာမီပွဲမှာမာခရွန်ဝင်မဖြစ်လိုက်လို့ပဲပညာရှင်ကြီးကြရတဲ့ကျွန်တော်ကဒီဗိုင်းမရှင်နရီလောင်းနေကိုတခြားစစ်ဆေးပါတယ်ဒီနှစ်မှာဖြစ်ပေါ်များနေတာကမာဂရက်တိုမာခရွန်ပဲလွန်ခဲ့တဲ့နှစ်တွေတုန်းကမာခရွန်ရဲ့အစွမ်းကိုတွေ့မြင်ခဲ့ရတယ်အထူးသဖြင့်ဒုတိယဆင့်စပယ်ကိုပေါ့ဟုတ်မှာပါ sorry နော်အတားကမထူဆန်းဘူးလို့အုတ်ကြီးကထင်နေတာမလားအုတ်ကြီးလည်းမတ်ရှက်ဘက်ကပဲမာခရွန်ကဒီဗိုင်းမရှင်နရီဖြစ်ဖို့အရေးချင်းရှိတယ်မှုကောင်းရောရှိရဲ့လားနောက်နေခမ်းမှာတော့ချက်တိတ်ကငါ့ကိုရှက်ခွဲသွားသေးတယ်မာခရွန်ရေမက်ကမချစ်မတုံးနိုင်ဘူးတဲ့သူ့ကိုပြင်းပေးပါနော်သူ့ပဲအတီးခံလိုက်ရပြီငါတို့ရဲ့အပြုတ်ကိုဖျက်ရင်အ short ခံရမယ်နော်နားလေလားအော်တာမတ်တဲ့မင်းအလောက်ကိုလောက်ရင်ငါဝင်မပါဘူးဒီဗိုင်းမရှင်နရီကိုတောင်ပြန်ပြောနေတာပဲမာဂရက်တိုကတော့တကယ်မလွယ်ဘူးပဲဘာလို့ငါကခက်ခက်ခဲလေ့ကျင့်ခဲ့ရတာလဲဘို့တော့ ਈ ခိုင်လို့လုပ်ခဲ့ရတာလေအစကတော့ပင်မလို့မလုပ်ချင်ခဲ့ဘူးအဲ့အချိန်မှာပဲငါကအလေးကိုပုံမလာနိုင်နဲ့ငါအလေးမခဲ့တာကဘာလို့လဲဆိုရင်အလေးတော့နေရှိနေလို့ပဲဘာလို့လူတွေမှလက်ပါနေတာလဲဆိုရင်အလေးမဖို့ပဲစီးကွဲနေတာလားဟာတယောက်တည်းပြောနေတယ်လီမွန်ကပါလိုက်လုံနေလို့ဖင်လဲစိတ်လိမ်နေခဲ့တယ်ဒေါက်ကတော့လီမွန်ကိုတော့ကျူးနေပြီမဲ့အငင်းခံလိုက်ရလို့ကြီးကွဲသွားခဲ့တယ်မတ်လဲအလန်းမီလာလို့ပရိုတိန်းဖြောတောက်နေပြီကျွတ်သားတွေကိုအာဟာရဖြည့်တာကကျွတ်သားတွေအတွက်ကောင်းတယ်ထင်ကြီးစရာပဲနော်အချင်းကောင်းပဲတကယ်လှုပ်ချင်လာပြီအော်ဟိုနေ့ကငါ့ကိုဖောင်းထုတ်သွားတဲ့ဘဲပဲဒီဗိုင်းမရှင်နရီကဒီမှာဘာလုပ်နေတာလဲဂိမ်းဆော့မလားအခုအားနေတာပဲလေအစော့ပါဘူးနားအောင်မယ်ဦးမေ大物になるよ Yes I am ဒီဗိုင်းမရှင်နရီကိုတော့ပြန်ပြောနေတာပဲငါကမှော်ပါရမီရှင်ကိုကယ်ရင်မူမက်ဂျစ်ကောင်စီရောက်လာတဲ့သူတိုင်းကိုစစ်ဆေးတယ်ငါအတိမတ်မပြုတ်ရင်ဒီဗိုင်းမရှင်နရီဖြစ်မလာဘူးနော်ဘယ်တက်နိုင်ပါမလဲစော့မယ်လေဂိမ်းဆော့ခိုင်လို့စိတ်မရှိပါနဲ့ငါကိုနိုင်ရင်အခုလာမဲ့ဆာမီပွဲကိုအောင်အောင်ပေးမယ်အောင်အောင်ပေးမယ်တဲ့မက်ရှိဂိမ်းကကြည့်မိရင်ရှုံးမယ်စင်ခေါ်တာကိုလက်ခံတယ်မက်ရက်နေတဲ့နေရာကိုဝိုင်းလိုက်ပြီးကြော်ရရင်ငါလည်းညှို့ထုတ်ပြမယ်တုံးထီရှိပြီလို့မှငါပြတဲ့ဘက်ကိုမကြည့်ပဲနဲ့စဝိုင်းထဲမှာရှိနေချင်းနိုင်မယ်ဟာအဲ့ဒါဆိုရင် match ကနိုင်မှာပဲလေစိန်လိုက်လေဟုတ်ပြီတုံးဘက်ရှောင်းနိုင်ရင်နိုင်မယ် game ဆတော့အပေါ်ကိုညှို့ထိုးလိုက်ပြီး match ကအကုတ်ငုံလိုက်တော့အပေါ်ကြည့်အောင်လုပ်ပေမဲ့ match ကမကြည့်လို့နိုင်သွားခဲ့တယ်မိုက်တယ်ဟာနောက်ပွဲမှာတော့နှစ်ဖက်လုံးကိုထိုးတော့ကာပြီးအကုတ်ငုံလိုက်တယ်ဇီရိုဖြစ်ရှင်းနိုင်တာပဲသူလက်ထားကိုထုတ်လိုက်ကဒီဓာတ်ကမီးတွေကသူနဲ့ထိတဲ့မြတ်ကိုလောင်ကျွမ်းစေတယ်ခုနကလိုမျိုးလုံးလို့မရတော့ဘူးကြောက်ပြီကဲစလိုက်ကြစို့တုံးနေရအောင်ညွှန်ပြလိုက်ပြီးအောင်ငုံမရအောင်လို့ဓာတ်နဲ့ထုတ်လိုက်တော့တကွက်ပြန်ပြလိုက်တယ်1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 အမစီကွက်ခရင်ဘတ်မုံယူသွားတာကိုကြည့်မိလိုက်လို့ညာဘက်ကိုကြည့်မိပြီးရှုံသွားပြီပဲအဲ့ဒါကိုထက်မတွက်ဘူးတရေကြရဲမင်းခုပုံစံတိုင်းဆိုရင်မာခရွန်ကိုမနိုင်လောက်ဘူးသွားပြီနော်သူသားတကယ်လို့ရင်ငါလက်မှာဒါတောင် तू ဘာစပယ်မှမတုံးထားဘူးခယ်တိုလည်း तू ကငါရဲ့ဓာတ်ကိုနှစ်ဖူးနဲ့ခံမှုလုပ်ခဲ့တာပဲယူလိုက်တာဒါနဲ့ဘာလို့ तू ကဒီဗိုင်းမရှင်နရီဖြစ်ချင်နေရတာလဲမင်းလက်သွားရင်အကုန်ပြဿနာတက်ကုန်မှာငါတို့လို့ဒီဗိုင်းမရှင်နရီဖြစ်အောင်လုပ်လိုက်စမ်းကွာနောက်ဆုံးစာမေးပွဲစမယ်
အခုပြန်ပွဲကစီဂျင်ထိုးရမှာပါစီဂန်ကတော့ပြန်မက်ကိုအနိုင်ယူရုံပဲပထမဆုံးပွဲစမယ်အယ်ဒါအဆောင်ရဲ့ရွှေတင်ကခုနှစ်ခုရထားတဲ့ပထမနှစ်ကြောင့်သားမက်ရှ်ဘန်ဒက်နောက်တစ်ယောက်ကတော့ဒင်းကငါးခုရထားတဲ့အော်ကာအဆောင်ကမက်ဂရက်တိုမက်ခရွန်မက်ဂရက်တိုမက်ခရွန်ရဲ့အခြေချင်းမျိုးကအစ္စတန်ကျောင်းတော်ရဲ့တိုင်းမှာတောင်မရှိခဲ့ဘူးမင်းတော့တိုင်ပတ်ပြီးမက်ရှ်မင်းတော့အစ်စ်မရောက်တော့အောင်လုပ်မှာမို့လို့တောင်းပန်ချင်တယ်ငါကိုတော့ဖြောဖြေးပေးဦးနော်ဟာတာပဲကျွန်တော်မကြုံခင်ကယ်လိုရီဖြည့်လိုက်အောင်မယ်ဟာလာတူနေတာပဲတူတူဆွဲရအောင်လေနှစ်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 အဲ့လိုလုပ်လိုက်ရင်တမ်ပူရာရဲ့အရသာကပြောက်သွားအောင်မယ်ဘာလားဟာငါက sauce ကိုတမ်ပူရာတုတ်နေတာဟာအဲ့ဒါမှ sauce ရဲ့အရသာကစားကောင်းပါလေအဲ့ဒါကခေါက်သီးတွေရဲ့အချိပဲငါရဲ့အထွေးကြုံရဆိုရင်ခေါက်လေအဲ့ဒီလူကပိုချမ်းလေပဲဒီတယောက်ကတော့မလွယ်ဘူးအော်တာကမက်ခရွန်ကိုယူလိုက်တာဟာမက်ခရွန်ကိုယုံကြည်လို့ပဲမက်ခရွန်ကမက်ရှ်ကိုနိုင်မယ်လို့သူကယုံကြည်နေတာတိုက်ဖို့ပြန်လိုက်ကြကမက်ခရွန်ကသူ့ရဲ့မက်ချစ်ကိုထုတ်လိုက်ပြီးမင်းနေမကောင်းတာကမဆန့်ဘူးဟိုဘဲကမက်ချစ်တွေအများကြီးထုတ်လိုက်တာလေရှက်တီးလိုက်စမ်းမက်ရှ်မက်ရှ်ကပြေးကြုံတော့ပြန်ပစ်လိုက်ကမက်ရှ်လည်းပြန်ပစ်ဖို့လုပ်ပေမဲ့မရလို့ရှောင်လိုက်ရတယ်နာရီကော့စ်ရစီဗ်စကင်းလိုက်このままじゃコミニမြင်မြန်မပြီးနဲ့အောင်နော်ဘယောက်သွားတာလဲဟာမက်ရှ်လည်းတကွက်ပြလိုက်တယ်မက်ရှ်ခုနကဘလို့ရှောင်လိုက်တာလဲသူမနိုင်တော့မှန်တီလို့နောက်ပြန်ပြေးသွားတာလေဒါကဘိုးလင်းနဲ့ဘလုံးပြန်ပေးတဲ့နီးတွေပဲထားပါလေမက်ခရွန်ကတော့အခုမှပွဲစမှာတော်တော်မပြောရသေးဘူးဟုတ်တယ်မလားမက်ရှ်မြောက်သားထက်ကြုံဘူးပြန်လိုက်ကြတယ်ခယ်တူလည်းမြကြီးနဲ့မထီခင်မှာတန်ဆင်နဲ့ကလိုက်တာပဲမက်ရှ်ပေါက်ကရီရှူပြီးတိုက်တာကိုကြတော့ဘာမှမပြောကြဘူးလားမက်ခရွန်လည်းမချင်းနဲ့ပြန်တိုက်တယ်နာရီကော့စ်နာရီကော့စ်ကွန်တက်မက်ရှ်အနောက်ကဝင်လာတော့ပြန်ချိန်လိုက်ပြီးမင်းတခုခုကိုကောက်ွယ်မလို့မလားခရင်ဘက်ကိုထုတ်ပေးလိုက်ကမင်းမကောက်ွယ်ဆရာရှိနေရင်ငါတိုက်ရတာအဆင်ပြေဘူးမဟုတ်ပါဘူးမင်းရဲ့ကျင်နာမှုတွေမလားမဟုတ်တာငါကပျော်ရွှင်ဖို့အတွက်ပဲလုပ်တာပြန်ပွဲကအချိန်နဲ့ဖြစ်နေပြီးတယောက်ချင်းဆန်းသတ်နေကြတာပဲမက်ခရွန်ရဲ့စကန်ကပူချမ်းလောက်တယ်အားကုန်ထုတ်တိုက်ရင်ပွဲသိမ်းမြန်လိမ့်မယ်ငါကိုပြောင်းလို့ပြီးတော့မက်ရှ်မင်းဘယ်တော့ကျန်လဲဆိုတော့ငါတွေးချင်တယ်မက်ခရွန်ကစတိုက်တယ်ဆန်းဇစ်ဖာမက်ရှ်ကထိုးလိုက်တာဖောက်သွားပြီးနားကိုထိသွားတယ်ငါရဲ့စပယ်ကမင်းရဲ့လက်သီးလောက်နဲ့မရဘူးကွာရှော့မတွက်နဲ့ပြောရရင်ငါပြင်းလာတဲ့ကောင်တွေထဲမှာမင်းကအညံ့ဆုံးပဲမက်ရှ်ကိုစတိုက်ဖိအားပေးလို့ခံနေရပြီးနောက်ဆုံးတော့မင်းက source မဟုတ်ဘူးပဲဆာရာဥန်ဒိုအော်ကက်စထရာဟာမကောင်းတော့ဘူးပွဲသိမ်းပြီမက်ခရွန်ကကျန်းလိုက်တာမက်ခရွန်အတွက်မက်ရှ်ကလွယ်နေပါလားဟာဘယ်ပြောက်သွားတာလဲမက်ခရွန်လည်းမြောက်ထက်ဆွဲတာခံလိုက်ရပြီမက်ရှ်ကထွက်လာခဲ့တယ်ငါတွေ့လိုက်တယ်မက်ရှ်ကမြကြီးတဲဝင်သွားတာအတန်ကမြောက်မှာမို့လို့အားနေသွားတာနေပါအောင်အတန်ကအရမ်းမြန်တာကိုထူးဆန်းလိုက်တာမက်ရှ်လည်းပြန်ကျုံတော့တယ်ဂျီရိုချင်းကစ်ကဝေါထုတ်ချက်ပဲမက်ခရွန်ကိုအနိုင်ယူလိုက်ပြီးမှုကောင်းကတော့မက်ချစ်ရွတ်လို့နဲ့ဂျင်းထည့်ပြန်ပြီးမက်ရှ်ကထပ်ပြင်းပြန်တယ်ငါရှာနေတဲ့သူကမင်းပဲငါတကယ်ကျုံတော့မယ်နော်မက်ခရွန်လည်းရှုပ်ပြောင်းသွားခဲ့တယ်ဆာရင်ဇ်မက်တာမော်ရီဖိုးဇ်အော်ရစပင်နေပေါက်လာပြီပဲဒီပုံကိုပြောင်းခိုင်းတဲ့မင်းမှာအပြစ်ရှိတယ်မက်ခရွန်ရဲ့တရုပ်အမှန်ပဲဟာပင်ကင်အိတ်စ်ပုံစံပြောင်းသွားတာပဲတဖက်မှာတော့ Innocent 0ဥဆောင်တဲ့အဖွဲ့တွေလာနေကဆောင်းခိုင်းမေးလို့ sorry ပါမက်ရှေမသိရင်ခီးထွက်နေတဲ့အတိုင်းပဲမချစ်ကောင်စီမှာတော့ right လေမှုကောင်းကဘလို့တော့ကျုံးနေမလဲမသိဘူးငါရမ်းချောနေတာပဲ right ရေ Innocent 0လာနေပြီတဲ့သူတို့ကမှုကောင်းကိုလိုက်နေတာပဲအခုတော့ order နဲ့ culture တို့ကအစ္စန်ကျောင်းမှာအချိန်ဆွဲပေးနိုင်ဖို့လိုနေပြီဘသူဦးဆောင်လာတာလဲ innocent 0ကိုတိုင်ပဲဟာငါကားပြီပြန်ပွဲမှာတော့တငယ်ပြန်သွားတာလားတငယ်ပြန်သွားတာမဟုတ်ဘူးကွာငါရဲ့ message တွေအကုန်ထုတ်လိုက်ရင်ပြန်သွားတဲ့ပုံစံပဲ match ကိုအနမ်းပေးလိုက်တော့ lemon လဲပောက်ကွဲတော့တယ်
မချက်အစွမ်းမြင့်လိုက်တာကငါရွှေ့နိုင်တဲ့စပယ်တွေကိုထပ်တိုးလိုက်တာပဲ။မက်ရှ်ထိုးတော့ရှောင်လိုက်ပြီးဒီဘက်မှာပြန်ကန်ပြီးငါကိုယ်တိုင်ကအတန်ပဲလက်ဖြောက်တီးပြီးတကွက်ပြလိုက်တယ်။ そんなわけないでしょ?အတန်နဲ့ဖြတ်သွားနိုင်တဲ့မချစ်ပဲ။အတန်ရဲ့အမြန်နှုံးနိုင်သွားနေတာ။မချစ်မတုံ့ပဲနဲ့အမိလိုက်ဖို့ဆိုရင်အတန်ထက်ပုံမြန်မှပဲရမယ်။မာခရွန်လည်းရှယ်တီးတော့တယ်။မက်ရှ်ကနိုင်ရန်နားမှာပြန်ထလာကအကျန်းခံတာပဲဒါပေမဲ့ပွဲသိမ်းပြီမက်ရှ်ကရှောင်လိုက်ပြီးသူ့ရဲ့နောက်မှာပြန်ပေါ်လာတယ်ဘယ်လိုလုပ်လိုက်တာလဲတန်ကအရေးအငွေထက်စာရင်အဆိုင်ခဲဆိုရင်ဖျက်တမ်းတာပုံမြန်တယ်မှုကောင်းကနိုင်ရန်ကိုထိထားတော့အတန်မလာခင်မှာတတိထားမိသွားတာပဲဒါပေမဲ့သူကိုယ်တိုင်လည်းကြမ်းနေတာပဲလက်ဖြောက်တီးဖို့လို့တော့ဆော့စ်ပီနေလို့တီးမရပဲဖြစ်နေကမှောက်ချလိုက်တယ်မင်းကိုလက်ခံလိုက်ပြီးမင်းကမှခိုင်းရပြန်ပြတ်ကောင်းပဲsecond spare ကိုတုံးလိုက်တယ် sound second death gong ခေါင်းကောင်းကြီးပေါ်လာကဘာကြီးလဲဟာဒါကိုကြားတဲ့သူတိုင်းလစ်သွားလို့တင်မင်းခေါတန်လို့ခေါ်တယ်10မိနစ်အတွင်း2ကီလိုမီတာအထိအတန်လွှမ်းလိမ့်မယ်ဒါကိုရက်ချင်ရင်ငါလက်ထက်ကဒုက္ခယူမရမယ်ပြောရရင်တော့10မိနစ်အတွင်းငါ့ကိုဖမ်းမိရမယ်ကဲလာပြီနော်ပပင်းနေတဲ့မာခရွန်ကိုလိုက်ဖမ်းနေရကအတုံးမဝင်ဘူးစက္ကန့်30ပဲကျန်တော့တယ်ခေါင်းလောင်းတိခါနီဖြစ်နေကပွဲသိမ့်ပြီပဲအဲ့မှာမက်ရှ်ကမြေကြီးနဲ့ဖိလိုက်ကပြေးဝင်လာပြီးဘက်ဘက်ကိုပြေးရမလဲညာဘက်ပဲမြန်တိုင်းငါ့ကိုမမိဘူးလမ်းကြောင်းပြောင်းပြီးငါ့ကိုသူမမိတော့ဘူးငါ့ကိုဖမ်းဖို့လည်းမဖြစ်နိုင်ဘူးလက်တန်းနဲ့လှမ်းဆွဲလိုက်ပြီးလက်တန်းနဲ့ဆွဲနေတာလားဟာယူပြီးတော့တုတ်ကိုချိုးလိုက်လို့စပယ်လက်ပြတ်သွားခဲ့တယ်။မက်ရှ်နိုင်သွားပြီဟ။ငါကတော့တကယ်ကောက်နဲ့တိုးတာပဲ။ငါရဲ့အရှုံးကိုလက်ခံပါတယ်။တော်သေးတာပေါ့မငိုစမ်းနဲ့ကွာ။မင်းလဲငိုနေတာကိုဂုံယူပါတယ်မက်ရှ်ရေ။အဘဲတို့လည်းဝမ်းသာနေကမာခရွန်ကိုမချစ်မတုံးနိုင်ပဲနိုင်သွားတာတဲ့။မင်းကစိတ်ဝင်စားစရာကောင်းတာပဲမက်ရှ်။အော်တိုမက်တစ်ကတော့စိတ်ပြတ်နေခဲ့တယ်။အဲ့အချိန်မှာပဲဖိအားကိုခံစားလိုက်ရကကောင်းကင်ကနေ Innocent 0လို့ထွက်လာပြီးအားလုံးပဲမင်္ဂလာပါ။ဟာ Innocent 0 Innocent 0လည်းအချိန်ကိုရှက်လိုက်ပြီးကုံလုံးနဲ့ရက်နေကြကမက်ရှ်ရဲ့နားကိုကြောက်လာခဲ့တယ်။ရှာလိုက်ရတာမက်ရှ်ဘန်တက်ချောလိုက်တာမင်းတက်ရှင်မယ်လို့တော့မထင်နှားခဲ့ဘူး။မင်းမရှိတော့ဘူးဆိုတဲ့အတွင်းနဲ့တင်ယူမတက်ပဲ။ငါရဲ့ချစ်လာစွာသောချစ်စရာသားလေးမင်းသားငါနဲ့ပေါင်းဆက်လိုက်ရင်ငါပုံပြီးပြေဆုံးသွားမှာ။ကဲစမယ်နော်။မင်းမလုပ်ရဘူး။မင်းလက်ထဲကိုမက်ရှ်ကိုထည့်ပေးမှာမဟုတ်ဘူး။ Innocent 0မာဂရက်တိုမာခရွန်ကိုအနိုင်ယူပြီးချိန်မှာ Innocent 0ရောက်လာခဲ့တယ်။ Divine Visionary တွေအပါအဝင်ចောင်းသားတွေအားလုံးရှက်နေပြီမဲ့ OG Wallback ကတော့ Eastern Tower အုပ်အနေနဲ့အစီအစဉ်ကိုလာနောက်ရှက်နေခြင်းတီးမှာပဲ။ငါတို့ចောင်းသားတွေကိုလာထရင်ငါသက်ပါရှင်ပြီးတိုက်ခိုက်မှာနော်ဂိလ်လေဝေါ်ဘက်ကဆရာကြီးပဲအချိန်ညထားတာတော့ကယူမဆိုင်ဘူးသူပေါ်လာမှလို့ထင်သားပဲရှက်ဒီပြစ်မယ်ဝေါ်ဘက်လည်းသူ့ရဲ့ရှင်ဝါနဲ့လွှမ်းမိုးလိုက်လို့လန်သွားခဲ့တယ်ဘာကြီးလဲဟာចောက်နေတာလားနောက်ဆုတ်လိုက်စမ်းစောက်ယူတွေလန်နေကငါရဲ့မိတ်ဆွေတွေကိုနိုင်မကျင့်ပါနဲ့ဝေါ်ဘက်ရာမင်းပါဖြစ်ချင်နေတာလဲငါကပြည်စုံနဲ့လူသားတယောက်ဖြစ်ချင်ရုံမှာစွမ်းအားကြီးမားပြီးမသေးနိုင်နဲ့စောက်ချောက်ကြီးဖြစ်ချင်တာလေစောက်စမ်းပဲဟာအဲ့ဒါအတွက်နဲ့အသက်တွေကိုစည်းမလို့လားသူများမျက်စိတွေကိုခိုးမယ်နှိပ်စက်မယ်တပ်ဖြတ်မယ်ဆရာမလုံဆန်းပါနဲ့ကွာငါမိသားစုတွေကငါအတွက်တည်ရှိနေတာလေငါသားလေမက်ရှ်ရောပဲပေါ့သူကငါအတွက်တည်ရှိနေတာသူကငါသားပဲသူ့အိမ်ကိုပြန်ခေါ်သွားရမှာပေါ့ငါတို့ကစန့်ချင်ပဲတွေပဲနော်မက်ရှ်ကဒီကဘာအတွက်မျောလင်းချက်အလင်းရောင်ပဲနှစ်ယောက်သားနှစ်ဖြားရဲ့အစွမ်းကိုထုတ်ထုတ်လိုက်ကြတယ်မင်းတို့ကိုခေါ်မယ်ဆိုရင်ငါကိုနိုင်မှပဲရမယ်နှစ်တွေတောင်တော်တော်ကြာသွားပြီနော်ငါတို့နောက်ဆုံးတိုက်ခိုက်ခဲ့တော့ကလေဆမ်မွန်ケロンズサモンズウラノスモンスターリーバー脱ラロマッシュが掠び、どうも無労悪ぶ。奥地ね、トゥエルルチョコ抜いか。なおま侵じゃめ。抜ないね、奴り、シェディじゃ。ががイノセントゼロを抱いかいめ。がミンノコ衝ないびの。トゥロレ抱いかいじゃろで。サウンズパン。サウンズレッエクスプロドグラビオငါကဝေါ်ဘက်ကိုကုညီဖို့အမြန်လုပ်ရမယ်ဒါနဲ့ထုတ်လိုက်တာမရလို့မချစ်ပါထည့်ပိုင်းလိုက်တယ်အလစ်တက်ခိုက်ခံလိုက်ရတော့အော်တာကတားလိုက်တယ်ဒီကောင်တွေကကြမ်းတယ်ဝေါ်ဘက်ကိုသွားကူတော့မြားလိုက်တာကွာပါးစပ်ပိုက်ပြီးတိုက်ဟာ
ကြောင်သားနဲ့နဲ့လေးနဲ့ရပါမလားကိုဘသာစိတ်ပူစမ်းပါကောင်းကင်ကိုခေါ်သွားတယ်ဒီမှာဆိုရင်အေးဆေးကျုံလို့ရတယ်လန်စတိုလည်းဆဲလ်ဝါကိုတွေ့တော့လန့်နေကငါတို့ကိုပြစ်ချတော့မယ်ငါတို့ကိုလည်းပလုံးနိုင်အောင်လုပ်ထားသေးတယ်ဘသူမှမက်ချ်ကိုလည်းမတိုက်ခိုက်ကြဘူးဒါကထောင်ချောက်ပဲမင်းဘယ်လိုလုပ်ပြီးသိတာလဲမင်းကလေးလိုခံမှန်းကြည့်တာလေမင်းမမိမနှလုံးသားရှိတာလားငါသိချင်တာကိုသိလိုက်ရပြီမက်ချ်မင်းတို့တော့မင်းပဲအေးပေါ်ကဆဲလ်ဝါကိုထိုးလို့ရမှာအပြင်ထွက်သွားခဲ့တယ်အေးပေါ်ကိုတက်ဖို့ဆိုရင်တော့အချိန်ယူရမှာအဲရောက်တော့မက်ချ်လည်းကန်ရင်းနဲ့ဖြိုချလိုက်တယ်တာဝါဖြူနာကြီးကအသက်ပဲအဲ့မှာဆဲလ်ဝါနဲ့တွေ့တော့ပြန်တွေ့ပြီနော်မက်ချ်ငါကိုမနိုင်ရင်မက်ချ်ကပြောက်သွားမှာမဟုတ်ဘူးဟိုလေဖွင့်ဝဲတုံးကဘေးမှာထိုင်တဲ့တယောက်လားနေပါဦးငါကိုမေ့သွားတာလားအော်တောင်းပန်ပါတယ်ငါကိုတော့မေ့သွားတာလားမက်ချ်ကတော့ခရင်ပတ်တွေလိုပဲမြင်နေကအချုံနဲ့ပြစ်လို့ရှောင်လိုက်ကမှတ်မိသွားပြီလားငါကြားတာတော့မင်းတငယ်ချင်းကမသိသေးဘူးတဲ့မသိရင်ပိုးဟရွေကြနေတာပဲမင်းကိုတီးပြီးရင်သူ့ကိုသွားဖျင်းရမယ်မင်းကတိုက်ခိုက်ချင်နေတဲ့ပုံပဲကာဘိုလိန်ပြစ်တာကိုပြေးနေလို့ဆက်လွားပါကြောင်နေပြီငါမချက်ပေါ်မှာပြေးနေတယ်ကာဘိုလိန်ဟာဘိုဟေဒီလိန်ပြေးထိုးလိုက်တယ်ဘာလဲကွာအရှင်တုံးကတော့ကာဘဲကနိုင်ရာကိုအော်မှတ်မိပြီအဆိုးနဲ့ပြစ်တဲ့ဘဲမလားတစ်ခါကျုံးပြီလေနောက်တစ်ခါကြာတော့လွယ်သွားတာပေါ့စွန့်ရသွားခဲ့တယ်တဖက်မှာတော့တော်လဲကလေးကိုတွေးလို့ကြောင်နေတော့ကလေးပြောင်းခံလိုက်ရတယ် Babies ငါကခရစ်မန်နဲ့ကိန်းထဲက Sister Baby လေငါရဲ့မချစ်ကပြစ်မှတ်ထားတဲ့သူကိုကလေးဖြစ်အောင်လုပ်လိုက်တာမင်းက F ဖြစ်ပြီးလစ်တော့မှာခင်ဗျားကိုတီးမယ်ရော့ကွာဘာမှမဖြစ်လို့ထွက်ပြေးတော့တယ်။ငါရဲ့မချစ်ကတုံးမရတော့ဘူး။လစ်တော့မှာပဲ။လမ်းစီကိုတွားရမယ်။ဆောက်ခွက်ပြောင်နေတာလား။အကုန်တက်လက်နေရနော်။မင်းပြောတာတွေကိုနားမလည်ဘူး။ရှောင်လိုက်ရကဒီဘဲပြောင်းလိုက်တာလား။ရုပ်ကလည်းစက်တည်းမရှိဘူး။မွန်စတာတွေလာနေလို့ပြန်တိုက်လိုက်တယ်။တငယ်ပြန်တဲ့ကောင်ကိုပါကခွဲနေရတာတော့အဆင်မပြေဘူး။ဒေါ်လည်းရုပ်စီကိုပြေးသွားကငါဘာလုပ်နေတာလဲ။လမ်းစမှာကလေးဖြစ်သွားခဲ့တယ်။ Baby Baba မင်းပြောတာကိုနားမလည်ဘူး။ငါ့ကိုစဲနေတာလား။ယောက်သားပြေးနေရကအရုပ်ကိုပြေးလို့တယ်ဒီတိုင်းဆိုရင်တော့လစ်တော့မယ်မင်းတို့တွေပုံပြောင်းသွားမှတော့ရှုံးပြီပေါ့ကွာမင်းတို့စွမ်းရဲ့ဆက်ပုံးတစ်ပုံးတော့မသုံးနိုင်တော့ဘူးလေစော့ကလေးတွေကိုအတိုင်းကျင်းရတာကလည်းပျော်စရာကောင်းလိုက်တာတိုက်ကြစမ်းကွာဘာပဲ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 သိပြီစရာလမ်းဆောင်ဖဲကြီးလည်းလစ်သွားခဲ့တယ်ဘာပဲဘာပဲဘာပဲဘာလားဟာကလေးပုံစံနဲ့တောင်ကြမ်းချက်ပဲသူ့ရဲ့မချစ်ကိုနေရာကန့်တက်ပြီးတိုက်ခိုက်လိုက်တာပဲဒါကငါတို့အတန်းရဲ့ညံကြီးရှင်လန်စခရောင်းပဲဘာရီပြောနေတာလည်းမသိပေမဲ့ပေါ့ပုံမြန်ပြောင်းသွားခဲ့တယ်တစ်ဖက်မှာတော့ right wallpan နဲ့ innocent zero ကတိနေတာလား divine missionary ကိုတီချောင်ခဲ့တဲ့မော်ဆရာကဒီ magic ဘွားကြီးကိုဖန်တီးခဲ့တာလေသူကဖျားသခင်ကိုတီးနိုင်လောက်အောင်ကျန်းတယ်လေနာမည်က adam သူရဲ့ damage ကိုနိုင်တဲ့သူမရှိခဲ့ဘူး innocent zero နဲ့ wallpan ကသူ့ရဲ့အတော်ဆုံးတစ်ပည့်တွေငါတို့ကိုတိုက်ခိုက်ဖို့လာတာဆိုတော့သူတို့တခြားပြင်ဆင်လာခဲ့မှာပဲအခုနောက်ပိုင်းမှာပထမဆုံးပြန်တွေ့နေတာပဲနော်ဖျားကြီးမင်းကကိုတငယ်ချင်းဟောင်းကိုတောင်မကောင်းဆိုးရလို့ကြည့်နေတာပဲငါဒီလိုဖြစ်နေခြင်းရောတငယ်ချင်းတို့ခေါ်အောင်ပါလားမင်းရဲ့လူသားဆန်မှုကိုစွန့်လွတ်လိုက်တာလားငါကအားလုံးထက်တောင်လူသားဆန်နေကွငါလောဘမှာအကန့်အသတ်မရှိဘူးဒီနေ့ဖြစ်ချင်တာတစ်ခုရှိတယ်တစ်ခုကငါသားကိုအိမ်ပြန်ခေါ်သွားမယ်နောက်တစ်ခုကမင်းကိုငရဲပြီးပို့ပေးမယ်သူ့ရဲ့ magic ကိုတုံးလိုက်တယ် Times Living Z ဟာကချိတ်ပိတ်တဲ့စပယ်မလားအချိန်ရထားလို့ចောင်းသားကြီးရနေပြီမဲ့လှုပ်လို့ရတဲ့သူတွေကတော့မွန်စာတွေကိုတိုက်ခိုက်နေကြတယ်အများကြီးပဲငါတို့တွေရဲ့မက်စ်တွေနေသွားအောင်လို့လုံနေတာပဲမက်စ်ကိုတွက်ခုချင်ပြီမဲ့ငါဒီကနေထွက်သွားခဲ့ရင်ចောင်းသားတွေလက်ကုံမှာဆက်သွားလဲမင်းတစ်ခါတွေ့ထားတဲ့မက်စ်ကမင်းပေါ့ကိုမတက်ရောက်တော့ဘူးပေါ့ဘာလို့ကျွန်တော်ကိုပြစ်မှတ်ထားနေရတာလဲခနာကိုတီးဆောက်တဲ့တမ်းမြစ်မက်စ်ကိုသိလားအဲ့နာကဓာတ်မက်စ်ကိုတုံပြီးသွေးသား6ယောက်ရဲ့နှလုံးတွေကနေတဆင်မသေးမျိုးရဲ့နှလုံးကိုဖန်တီးလိုက်တာပဲဖေကအဲ့ဒါကြောင့်ကလေး6ယောက်ကိုအဲ့နှလုံးရရှိဖို့အတွက်ပြင်ဆင်ခဲ့တာပေါ့နောက်ပြီးမင်းကအဖေခန္ဓာကိုအတွက်အစိပ်ပိုင်းလေးပေါ့ဂုံယူလိုက်စမ်းပါဒါကပျော်စရာကြီးကိုမင်းကနတ်ဖျားရဲ့အစိပ်ပိုင်းဖြစ်လာတော့မှလေဟမ်အဲ့ဒါဆိုရင်ကြွက်သားတိဆောက်ဖို့အတွက်ပရိုတိန်းလိုအပ်နေတယ်လို့မျိုးလားအဲ့ဒါဆိုရင်ကျွန်တော်ကပရိုတိန်းပေါ့ဘာရီပြောနေတာလဲကွာစိတ်လေလိုက်တာကျွန်တော်ဘွားကကြောင်ပြောက်နေတာပဲခဏတော့အိတ်လိုက်အောင်မယ်တန်းအိတ်ပျော်သွားတာပဲဟဲ့အောင်ထားစမ်းတေးပြီစရာကဲဖြစ်နေတာပဲအိမ်မလို့ထင်နေတာဘယ်ကြီးကကျွန်တော်ရဲ့အကူလား
노바ငါကအလောင်းကနေအဖေရဲ့သွေးဆက်တွေကြောင့်ဖြစ်ပေါ်လာတာပဲပြောရရင်အဖေရဲ့အိမ်မက်တွေအတွက်မွေးဖွားလာတဲ့သူပေါ့ဒါတယောက်အနေနဲ့ကို့အဖေရဲ့စိတ်ပိုင်းဖြစ်ရတာကခုံစရာပဲလေဒါပေမဲ့မင်းလိုကောက်တီးမှာအဲ့လိုခွင့်ရရှိနေတာပဲမင်းဘွားကတန်ဖိုးမရှိပေမဲ့မင်းတို့နေရာရှိနေတာကမကောင်းဘူးလားဟဲ့အောင်ပြောလို့မပြီးသေးဘူးဟာဘယ်ကြီးပြောတာတွေကအရှိမပါဘူးကျွန်တော်ကအဖေလိုကြမ်းတာမို့လို့ရှယ်ကျုံပေးပါသူကအဖေဖဏီးထားတာဆိုတော့ကြမ်းနေမှာပဲကဲရှယ်ဖြုတ်တော့မယ်နော်နေဖျားကိုစင့်ခေါ်လိုက်ကဆာမွန်ズヘパイズဘာတုံးဟမချစ်ရအများကြီးပဲဒါကငါမှောက်တုတ်တန်ရဲ့အကျဉ်ဆုံးစွမ်းပဲသူ့ရဲ့ပုံစံအမှန်ပေါ့အဖေကမင်းရဲ့နှလုံးကိုပဲလူတာဆိုတော့ကျန်တာဒီကိုပိုင်းပေးမယ်မတ်ရှလက်ရှောင်းနေရကဒိုင်ယာမွန်ဒိုကတ်တာစัจချကိုစိတ်နဲ့ကုတ်ထားတာမို့လို့အကုန်ဖြတ်နိုင်တယ်နောက်ပြီးမင်းကိုစလိုက်လိုက်ဖြတ်နေမှာမတ်ရှလက်ထိသွားကငါသူ့စီကိုပြေးဝင်သွားရမယ်။ရှောင်းနေပြီ။လေးခုမှနှစ်ခုကငါ့ကိုအနားမကပ်နိုင်အောင်လှုပ်ဖို့ရှိနေတာပဲ။ကြောက်နေပြီမလား။မင်းဒီကနေထွက်ပြေးသွားရင်ဒီနားကလူတွေကိုတီးပေးမယ်။ဘလက်ဒိုင်ယာမွန်ဒို။နှစ်ဖျားကိုစင်ခေါ်လာရင်မချစ်စွမ်းကအများကြီးမြင့်သွားတယ်။ဒီစိတ်နှထောင်ကခေါင်းတီးချောင်းသားတွေကိုရှယ်ဖြုတ်ဖို့ပဲ။မင်းရဲ့အိမ်လို့ထင်နေတဲ့ချီထုတ်ကြီးနဲ့မင်းရဲ့ဘော်ဒါတွေကိုလစ်အောင်လုပ်ပေးမယ်။အရှုံးပေးလိုက်တော့မတ်။မတ်ရှ်ဘန်ဒတ်တောမတ်ရှလက်ထွက်ပြေးသွားလို့ဆဲသွားပါကြောင်းသွားခဲ့တယ်။သူမတိုက်ခိုက်နိုင်တော့လို့ထွက်ပြေးသွားတာလား။သူ့ရဲ့ဘော်ဒါတွေကိုထားသွားပြီပေါ့။မတ်ရှလက်စัจချတွေလက်ကနေလွတ်အောင်လို့ကျောင်းကိုပတ်ပြေးလိုက်ကကောကောဤဆူစတေဖရီကီရီမစတာ။စัจချတွေကမလိုက်နိုင်တော့တာလား။ဘလို့စပီနဲ့တောင်ပြေးလိုက်တာလေ။စัจချလာရင်ငါ့ကိုပါခေါ်သားဖို့လုပ်နေတာပဲ။စိတ်မကောင်းလိုက်တာ။ငါ့မှာဓာတ်ရှိတယ်လေ။မင်းရဲ့အစွမ်းနဲ့ငါရဲ့စိတ်ဘော်ဒီကိုဘာမှလုပ်လို့ရမှာမဟုတ်ဘူး။သိလိုက်တော့မတ်ရှလက်သွားလို့ပွဲခန့်နေကဂေါမီကာ။ဆောင်းဘောလေးပါလား။ဟာ?ခရင်ပတ်ဒေးခရင်ပတ်ပါတီမကြည့်သေးဘူးလားဟာဘုံဒီအတင်းကျွေးနေလို့အသက်ရှူပါကြက်နေကအသက်ရှူမရတော့ဘူးဟာဆဲလ်သွားလဲအောက်ဆီဂျင်မရတော့လို့အုံနောက်ကပေါက်ကရီရှောင်းမြင်နေတာဖြစ်ပြီးသူ့ကိုမထိခင်မှာမတ်ရှ်လဲသူ့ရဲ့ဗလာဂျီနဲ့အွန်လိုင်းရဲ့ချုပ်ကွက်ကိုတုံးလိုက်လို့မတ်ရှ်ပြောက်သွားတာပဲဖြစ်တယ်ဘိုင်ဆက်ပ်စမော့ပိုင်ဆန်ချုပ်ဘလက်တိုင်းမွန်လဲပျက်စီးသွားပြီးဆဲလ်သွားလဲလစ်သွားခဲ့တယ်ဆိုရဲအိုကောဆတ်တေးယူနာရောငါကကျန်းကိုချစ်လို့ငါရဲ့ကျန်းကိုထိရင်ရှယ်ချုပ်ပြစ်မယ်တဖက်မှာလည်းအီနိုဆန်ကသူ့ရဲ့ဆရာအတမ်ဂျော့စ်ကိုဆင့်ခေါ်လိုက်ကဟာဆရာပဲအသားစလေးနဲ့အသက်ပြန်သွင်းလိုက်တာလေဒီမက်ဂျစ်ကခန္ဓာကိုယ်ပဲဆင့်ခေါ်လို့ရတာသူ့ရဲ့စိတ်ကိုတော့ခေါ်လို့မရဘူးပေါ့မင်းလုံးရက်လိုက်တာကွာငါကနာခရော့စ်မန်စ်မင်းရဲ့ပြန်ပဲလုပ်ပေးမယ်မင်းစိတ်ကျင်နဲ့အောင်လုပ်ပေးပါမယ်ငါကအရန်ကောင်းစားနေကြတာပဲတိုက်တော့မလို့လားသူကအခုတော့ရုပ်သေးဆိုပေမဲ့တစ်ချိန်ကမင်းရဲ့ဆရာပဲလေပြစ်လို့ကလိုက်ရပြီငါတို့ရဲ့ဆရာက200ချီနေထိုင်နိုင်ခဲ့ပေမဲ့နောက်ဆုံးတော့အုံမင်းလာတယ်လေဆရာရဲ့ဘော်ဒီကိုသူ့ရဲ့အကျဉ်ဆုံးအချိန်ကအတိုင်းပြန်ဆင့်ခေါ်ထားတာသူ့ရဲ့မကြီးကတမိုင်းတစ်ချောင်းမှာအလန်းဆုံးပဲမင်းကိုအရန်ချစ်တဲ့ဆရာကိုပြန်ခေါ်ထားပေးတယ်လေကွာပျော်စရာပဲနော်အဒမ်ဂျော့ဘ်စ်ဟာမကြီးတိုင်းပြည်မှာနှစ်ပေါင်းရာချီနေထိုင်ခဲ့တဲ့တမိုင်းရဲ့အကျဉ်ဆုံးမှော်စရာပဲသူကမကြီးသီအိုရီတွေကိုဖော်ထုတ်ခဲ့ပြီးအုတ်ချုပ်ရေးအတွက်မကြီးကောင်စီကိုပါဖွဲ့စည်းခတ်လို့မှော်စရာအတိုင်းပိုင်းမှာဩဇာကြီးမှသူဖြစ်ခဲ့ပေမဲ့နောက်ပိုင်းမှာတော့မကြီးမရှိတဲ့သူတွေကိုပဲအကူအညီပေးနေခဲ့တယ်အာကြီးသူတွေဟာအားနည်းသူတွေအတွက်တည်ရှိနေတာဆိုတဲ့သူ့ရဲ့ရည်မှန်ချက်တွေကိုသူ့ရဲ့တပည့်၃ယောက်ပေါ်မှာအံ့နံခဲ့တယ်အဒမ်လည်းအာကြီးသူကအားနည်းသူကိုလမ်းညွှန်ပေးရမယ်ကွာကျွန်တော်အတွက်တော့ကို့ဘာသာမကွယ်ခြင်းနဲ့ငပြင်းနေတော့တုံးနေတဲ့စကားလိုပဲနည်းနည်းပဲမှန်တယ်ဝေါ်လ်ဘတ်ဆောက်ကလေးဆရာကိုပြန်ခံပြောနေတာပဲမင်းတက်အတွေ့အကြုံရှိတဲ့လူနဲ့ပြန်ရင်းချင်နေတာလားစတာနော် sorry မင်းအလို့တွေတွေးနေတာဆိုရင်တော့မင်းကငယ်သေးလို့ပဲအေးစီပေါ့တနေ့တော့နားလည်လာမှာပါမင်းကတမာတယ်လေဖြတ်လိုက်ကကျန်းတယ်ငါဆရာကငါတိရဲ့လူတွေထဲမှာမှအကြီးကျယ်ဆုံးလူသားပဲအချိန်တွေကအရှင်လူမှမဟုတ်တော့တာအခုချိန်မှာအရေးကြီးဆုံးကပြစ်ဆုတ်ပံပဲမင်းတို့ကလက်ရှိအခြေအနေကိုဖျက်ဆီးခြင်းရင်ငါရဲ့ဆရာဆိုလည်းတီးမှာပဲအခုငါကဆရာထက်တော်ပိုကျန်းနေပြီလေဝေါ်လ်ဘတ်က Divine Missionary အဖြစ်ဒီတိုင်းပြည်ကိုအချုပ်ခဲ့ဘူးတဲ့အခုဒီတိုင်းပြည်မှာအကြမ်းဆုံးပဲထိုက်ခိုက်လို့ရှောင်းလိုက်ရကဒါကင်းပက်တိုအတန်းရဲ့ဓမ္မချစ်ကထိလိုက်တာနဲ့ပျောက်သွားအောင်လုပ်လိုက်တာမင်းတော့လစ်တော့မယ်ထပ်ပစ်လို့ရှောင်းလိုက်ပြီဒါကစနက်ခ်ဆရာရဲ့အကြမ်းဆုံးချိန်တွေကလိုပဲအဒမ်စ်ရဲ့တိုင်းပြည်ကိုထင်ကျုပ်ခဲ့တဲ့မက်ဂျစ်တီကထိလိုက်တာနဲ့ဘာမှမရှိသေးတဲ့ဓမ္မချစ်ပဲပြောရရင်သူ့ရဲ့ဓမ္မချစ်ကိုတခြားမက်ဂျစ်နဲ့ခုခံလို့မရဘူးဝေါ်လ်ဘတ်ပြန်တိုက်ခိုက်တာကသူ့ရဲ့မက်ဂျစ်ကအလုံးမဖြစ်မှတိနေလို့ပဲသူ့ဆရာရဲ့မက်ဂျစ်ကိုသူမသိပဲမနေဘူးငါရဘူးတဲ့အကျုပ်တွေထဲမှာအမိုင်ဆုံးပဲထတိုက်လိုက်ပေမဲ့ဖြတ်လိုက်နိုင်လို့လန့်သွားပြီဒါကစနေကဒါမူရယာမီမဟိုကကီလီတိုရယ်ဝေါ်လ်ဘတ်ကတကွက်ပြန်ပြလိုက်လို့ခောက်သွားခဲ့တယ်
ငါလက်ကြီးမစိုးရင်ပါနဲ့ဟာငါရဲ့မချစ်ကအာဂါသကိုထိန်းချုပ်တာဆိုတော့မင်းရဲ့လက်ကအာဂါသတနေရာမှာရှိနေမှာပေါ့အေးစေးပါပေါက်ပြီးငါရဲ့လက်ကိုပိုင်ပြီးတခြားနေရာကိုပို့လိုက်တာပေါ့အဲ့ဒါဆိုရင်ပူချန်းတာနဲ့တက်ခိုက်မယ်ဒါကွင်းပတ်တူအမစူရီဘောလ်ပဲလေတခြားနေရာကိုပို့လိုက်ကဒီလောက်ကျန်းတဲ့မချစ်ကိုတောင်ဖြတ်လိုက်တယ်သူကအခုကျန်းနေချင်းတော့အစွမ်းကအရန်မကွာသင့်ဘူးလေမချစ်ကိတ်ကြီးနဲ့ပြစ်လိုက်ပေမဲ့ကဲကာပြဇန်းကွာငါသုံးနေတာဒီလိုထဲကမက်ချစ်တွေပဲရှိသေးတယ်နော် spell ဆိုတာဒီလိုသုံးရတယ်ကွာချက်တည်းရဲ့ is sacrifice macross လည်းလစ်သွားခဲ့တယ်ဆရာရဲ့တင်ကြားမှုတွေကိုအမြဲမသားထားပါမယ်အဲ့ဒါအကြောင်းနောက်တစ်ခါအေးစေးနားယူပါတော့မင်းကလက်လျှော့ရမှာကိုနားမလည်သေးဘူးပဲမင်းလဲပဲနော် innocent zero right เจ้าကိုကြောက်တော့မယ်နော်အေးငါတို့လာတဲ့အကြောင်းကိုစောပြောလိုက်ရင်မင်းကအရန်လန်နဲ့ပုံပြောတဲ့သူဖြစ်သွားမှာကွာငါလိုမျိုးပေါ့ပြန်နေတော့ခေရှွိုင်းလဲပြန်ပြတ်မှာပဲနော်ငါကိုပြန်ပြောနေရတာပဲလေကိုယ့်ရဲ့ပုံစံကိုထိမ့်သိမ်းတာက escape ပြီးဖြစ်လာဖို့အခြေခံချက်ပဲအခုကအဲ့ဒါတွေကိုပြောနေရမယ့်အချိန်မဟုတ်ဘူးမြ мян ထိုးရအောင်ကျောင်းသားကိုရှောက်တော့ရှောင်းလိုက်ချက်သွားကရှောင်းကရက်နေပါလားနှက်တွေပါရက်နေလို့အဲ့ဒါဆိုရင်အချိန်ရတဲ့မချစ်ကိုတုံးထားတာပေါ့အဲ့ဒါကြောင့်မချစ်အားနေတဲ့သူတွေကရက်သွားတာအဲ့ဒါဆိုရင်ငါပဲသွားတော့မယ်မတ်လည်းအဆင်ပြေပါစေကွာကျန်းကိုလျှောက်တော့ခတ်တုံနဲ့အော်ရာမင်းတို့ကအဆင်ပြေနေတာပဲအဗိုင်းမရှင်နယ်ရီလို့ပြောစရာမလိုအောင်ကိုကျန်းနေတာပဲအီစတုံမာကဆရာကြီးတွေရှိသေးတယ်လေဒါနဲ့မှုကောင်းရောအီနိုဆန့်ဇီရိုရဲ့တားပေါက်ဖြစ်တဲ့ဆယ်ဝါကိုအနိုင်တိုက်ပြီးခရင်ပတ်စားနေတယ်လေအမေရန်သူကိုနှိမ်နှင်းပြီးလို့ချုပ်တဲနေတာတောင်မှဝင်ကြွားလိုက်တာဝေါ်ဘက်ကအီနိုဆန့်ဇီရိုနဲ့တိုက်ခိုက်နေတယ်ကြီးရတာတိုက်နေခြင်းနဲ့ကျောင်းသားတွေဂျာမညက်အောင်လို့တခြားနေရာကိုရှိသွားတာနေမယ်ဘယ်မှာလဲတော့မသိဘူးအဲ့ဒါဆိုရင်ကျွန်တော်လိုက်ရှာလိုက်မယ်ဘလိုမျိုးလဲตาရဲ့ကြွသားရည်နဲ့ပေါ့လိုက်ရှာတော့တယ်မကြက်တော့မသုံးနိုင်တဲ့အကောင်ကဘလိုလှောက်ရှာတွေ့မှာလဲဒါနဲ့ဒီကန်းကိုစစ်မေးပြီး innocent zero ရဲ့အကြောင်းတွေကိုမေးရမယ် divine missionary တွေကဒီတိုင်းပြည်ဥပဒေကိုချမှတ်တဲ့သူတွေပဲအဲ့ဒါကြောင့်မကောင်းတဲ့လူတွေကိုပြစ်ပေးရမယ်တိုက်လိုက်ပေမဲ့ဘာမှမဖြစ်ပဲဆင်းလွားကိုနေရာရွှေ့လိုက်တယ်အဲဘဲကသတိလင့်နေတာအဲ့ဒါသူ့ရဲ့မကြက်မဟုတ်ဘူးအဲ့ဒါဆိုရင် innocent zero ရဲ့လူတွေကရှိနေတုံးပဲပေါ့ငါတို့ဒီကန်းနဲ့ထွက်သွားရင်ကျောင်းသားတွေလက်ကုံလိမ့်မယ်မင်းတို့တွေဒီမှာအသက်ရှိနေကြနော်တောက်ပန့်ပါတယ်ကျွန်တော်တို့မလာနိုင်တော့ဘူးဒါပေမဲ့ boss ကမြင့်မြတ်တဲ့တာဝန်တွေအတွက်အကုန်ပေးစားထားတဲ့သူပဲတမာတဲ့သူတွေကအားနေတဲ့သူတွေကိုကာကွယ်ဖို့တရှိနေတာတကယ်လို့ wall butter အားနေနေရင်သူ့ကိုကယ်တင်ရမှာကဒီတိုင်းပြည်ရဲ့နံပါတ်1ဖြစ်တဲ့ငါပဲမှုကောင်းအခုလက်ရှိမှာငါပြီးရင်မင်းကအလန်းဆုံးပဲ innocent zero လဲနှစ်တွေ့အကြကြီးနေမှာဒီစံကိုပြန်တွေးရတယ်မင်းကအခုထိကျန်းနေတုံးပဲမင်းလဲပဲနော် innocent zero innocent ကတိုက်တော့ပြန်ကားလိုက်ပြီအနောက်ကနေပြန်ကျုံးတယ်is bolt ဘယ်တော့ကအချိန်ကိုချဲ့လဲလိုက်တာလဲ times rewind wallpaper ရဲ့လက်တွေလည်းလက်သွားကမင်းရဲ့ခြေထောက်တွေလာမယ်ငါ့ကိုတပတ်ရိုက်သွားတာသူကအရန်ကျန်းလာတာပဲဒီနေရာတစ်ခုလုံးကိုဖျက်တောက်ပစ်လိုက်မယ် no no is bolt stampede ငါ့ကိုချိန်ချဲ့လို့မရအောင်လို့ဒီနားက speed တွေကိုအကုန်ဖျက်ပစ်မယ်ငါကုန်နိုင်ဖို့ဆိုရင်အလောက်နဲ့မရဘူးနော်။သူကအချင်းကိုရက်လိုက်တာလား။ Times Rewind Wallpaper ရဲ့လက်လည်းပြတ်သွားပြီ။အတုံးမဝင်ဘူး Wallpaper ။ငါတို့ရဲ့အစွမ်းကအရန်ချာနာနေပြီ။ငါကငါတက်ခုပဲကြည့်တာလေ။ငါကစိတ်အားထက်သန်ပြီးလူဝတ်တာတွေကိုစတိဖို့အသင့်ပဲ။ဘင်းကတော့တခြားသူတွေကိုကူညီဖို့ပဲလုပ်နေတာလေ။ကိုယ့်အတွက်တောင်မစဉ်းစားတော့ဘူး။ကိုယ့်အတွက်တောင်မတွေးတဲ့လူတွေကရှုံးတာပဲ။ဒါကသူများအချိုက်ကိုလှုပ်ရင်းနဲ့ကိုယ့်ရဲ့ဂုဏ်သိက္ခာကြအောင်လို့လှုပ်တက်လှုပ်ရက်ပဲ။လူတောင်ရဲ့ဘဝကသူ့အတွက်ပဲလား။ငါကအားနေတဲ့ခဏကူနဲ့မွေးဖွားခဲ့တာလေ။စာလဲမတော်တလို့အရန်လဲရှက်တတ်တယ်။အဲ့တော့ငါမှတငယ်ချင်းမရှိဘူးပေါ့။ယုံကြည်ချက်မဲနေတော့ကြောက်တရားတွေပြေးလာပြီးသူများရဲ့အဖက်ကံဖြစ်လာတာပေါ့။အဲ့လိုမှဖြစ်လာဖို့အတွက်လူတွေနဲ့အဝေးဆုံးမှနေထိုင်ခဲ့တယ်။အဲ့ဒါနဲ့ပဲမကောင်းတဲ့စိတ်တွေဝင်လာခဲ့တာပေါ့။အဲ့အချိန်မှာပဲဆရာကငါကိုကြောင်းလာတဲ့ပူစပြောတော့တာပဲ။နေတိုင်းငါရဲ့အိမ်ကိုငါသဘောမတူဘဲနဲ့ခဏခဏလာပြီးကြောင်းတက်ဖို့ပဲပြောနေတာလေ။မင်းတီလာခွေးတွေကလူတွေလောက်အဆက်မစားနိုင်ဘူးတဲ့။ကြောင်းလာတက်စမ်းကွာ။ငါဘလို့ပဲလှုပ်လှုပ်ဆရာကငါရဲ့ဘဝထဲကိုဝင်လာခဲ့တယ်။နေတိုင်းပဲပေါ့။ငါလည်းမခံစားနိုင်တော့လို့မေးလိုက်တယ်။ဘာလို့တလောက်တောင်လုံနေရတာလဲ။မင်းကိုတယောက်တည်းမထားနိုင်ခဲ့လို့ပေါ့ကွာ။ S ကားကငါ့ကိုကယ်တင်ခဲ့တယ်။ Innocent Zero မင်းရဲ့ဘဝကိုမင်းစိတ်ကြိုက်နေလိုက်စမ်း။ငါကတော့ဒီနေ့ကောင်းတာတွေလုပ်ပြီးကုံဆုံးပြစ်မယ်။အဲ့ဒါမဟုတ်လို့ငါထပ်အားနေတဲ့သူတွေကိုပြစ်မှတ်ထားမှာမဟုတ်ဘူး။မင်းအဲ့ဒါကိုထုံတုံးတော့မလို့လား။ငါရဲ့ဘဝကိုပိဆက်ရရင်တောင်မှငါရဲ့ရည်မှန်းချက်ကိုတော့မပြောင်းလဲနိုင်ဘူး။ဆရာကောင်ကိုလမ်းညွှန်ခဲ့တာတွေကိုပေါ့။မင်းသုံးချောင်းထဲမှာတောင်မှလူနေစုလောက်ပဲအဲ့ဒီအစွမ်းကိုတုံးနိုင်တာ။တက်စပဲကိုတုံးလိုက်တယ်။ Speed! Sword!
Chaos Incarnation ဒါကဒုတာထဲမှာရှိတဲ့ခေါင်းရဲ့အစွမ်းကိုထုတ်လိုက်တာလူကအိုနေပြီမဲ့ကျန်းနေတော့မဲ့နှစ်ဖြာဥရာနက်ရဲ့အစွမ်းက Space နဲ့ဖြောက်လိုက်တာပဲနိုးဆန်လည်းသူ့ရဲ့အစွမ်းကိုတုံးလိုက်ပြီမဲ့အဖြောက်ခံလိုက်ရပြီဒီ Space ထဲမှာဘယ် Magic မစုံ200ခုပြောင်းလို့ရတယ်ဒါက9ရဲ့နောက်ဆုံးအစွမ်းပဲဒါနဲ့မင်းနဲ့9ရဲ့ဆက်ဆံရေးကိုဖျက်တော့ပြစ်မယ် Uranus World Delete အင်းနိုးဆန်လည်းတကွက်ပြလိုက်ပြီငါလို့အချိန်ထင်းချုံနိုင်တဲ့လူကိုဘလို့မှထိခိုက်အောင်လုပ်လို့မရဘူးမင်းငါနဲ့ဆန့်ကျင်ခနေကမင်းကရှုံးနေပြီပဲတငယ်ချင်းဟောင်းတယောက်အနေနဲ့မင်းကိုမြန်မြန်ဆုံးသတ်ပေးမယ်タイムズアロレイその傷では助かるまい World Bell ထိသွားပေးမယ်မချစ်မချက်လို့လမ်းနေပြီတက်ကဒုတ်ထဲကဆွမ်းအားအစ်ကိုထုတ်လိုက်တာပဲမချစ်တွေအများကြီးထုတ်တော့လိုက်ရင်အသုံးပြုတဲ့သူမရှိတော့ရင်တောင်မှ Spec ကဆက်ရှိနေမှာအဲ့အတွက်ပဲငါရဲ့မချစ်တွေကိုဒီအတွက်ဆုလာတာပဲတက်ကမင်းကိုတစားစီလုတ်လိုက်လိမ့်မယ်ငါတာဝန်မကျေသေးဘူးကိုတငယ်ချင်းရဲ့အနာဂတ်အတွက်စူးစမ်းနေတဲ့တငယ်ချင်းတွေကိုညီမလေးအတွက်စီမင်းလေးကိုပြောင်းဖို့လုပ်နေတဲ့ကြောင်းသားလေးတငယ်ချင်းတွေနဲ့အဖို့ဖြစ်သူကိုကာကွယ်ဖို့အတွက် Defense Visionary ဖြစ်အောင်စူးစမ်းနေတဲ့ကြောင်းသားကဘာကြီးမှာတဦးနဲ့တဦးလေးစားပြီးသူများရဲ့အာဏာချက်တွေကိုလက်ခံပေးနိုင်နေတယ်မြစ်တနဲ့ပြည်နေတဲ့ကဘာကြီးဖြစ်လာနိုင်နေတယ်အဲ့ဒါကြောင့်သူ့ကိုကယ်တင်ရမယ်ငါလိုအားနေတဲ့သူတွေဖိနှိပ်ခံနေရတဲ့သူတွေအဲ့လိုလူမျိုးတွေအတွက်ငါကရှစ်ကနေလမ်းပြပေးရမယ်ငါဆရာငါတို့လုပ်ခဲ့တဲ့လူမျိုးပေါ့အလုံးတူကြီးနိုင်ဖို့အတွက်ငါခုတိုင်လှုပ်ဆောင်မယ်တက်စပဲကိုတုံးလိုက်တယ်အဲ့ဒါကစပေးမက်ဂျစ်ပဲလေးရတီပေါင်းစုံတာပဲအကုန်လုံးလဲအဲ့ဒါကိုမြင်လိုက်ရကဟာ Innocent Zero သူကအချင်းကိုတော့ပြန်ဆုတ်လိုက်တာလားဒီလောက်ကြီးတဲ့နေရာကိုတောင်လေ Innocent ကတိုက်တော့ကနေပြီးမထီသွားလို့ Time is running out တော့ပြုတ်ကျသွားကစပင်းကိုဆွဲလိုက်ပြီးမင်းကတတ်မှာပါတယ်ဒါပေမဲ့ငါကပူတတ်မှာတာပေါ့ငါကမနိုင်ပါဘူးကွာကန်ချမာကရက်ဆက်လိုက်တာဆရာရဲ့ရှင်မချက်တွေကတော့ဖြစ်လာမှာမဟုတ်တော့ဘူးနောက်ဆုံးတော့အတားတစ်ခုနဲ့တောင်ကြာရှုံးသွားပြီပေါ့တုတ်ဆက်ပါတယ် wall back innocent လည်းဒူးကျွေးခံလိုက်ရပြီမတ်ရှိကျွန်တော်ကျောင်းဝင်ခွင့်တုံးကမေးခဲ့တာကိုမှတ်မိသေးလားကျွန်တော်ထပ်ဖို့ကျန်တဲ့သူနဲ့ချင်းဆိုင်ရရင်ဘာလို့မှလဲဆိုပြီးတော့လေအရာတွေနဲ့တွေ့ရင်ကျွန်တော်ရဲ့လက်သီးနဲ့ထိုးပြမယ်အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုထူပါကျေးဇူးတင်ရှိပါတယ်